ဗျာဒိတ်ကျမ်းခန်းကြီး1အငယ်1မှ3ကာလမကြာမမြင့်မီဖြစ်ရမည်အမှုအရာများကိုယေရှုခရစ်သည်မိမိအစီကံကျွန်တို့အားပြစေခြင်းငှာဘုရားသခင်အပ်ပေးတော်မူသောထိုသခင်၏ဗျာဒိတ်တော်ကိုဆိုပေအံ့ထိုသခင်သည်မိမိကောင်းကင်တမန်ကိုစေလွှတ်၍မိမိအစီကံကျွန်ယောဟန်အားဗျာဒိတ်တော်အရေးကိုပြတော်မူ၏ယောဟန်သည်လည်းဘုရားသခင်၏နှုတ်ကပတ်တော်နှင့်ယေရှုခရစ်၏သက်သေခံတော်မူချက်ကိုမြင်သမျှအတိုင်းသက်သေခံ၏ကာလအချိန်ရောက်လုနီးပြီဖြစ်၍ဤအနာဂတ်ကျမ်းစကားကိုကြည့်ရှုဘတ်ရွတ်နားထောင်၍ရေးထားသမျှတို့ကိုစောင့်ရှောက်သောသူတို့သည်မင်္ဂလာရှိကြ၏အငယ်4မှ6ငါယောဟန်သည်အာရှိပြည်၌ရှိသောအသင်းတော်9ပါးကိုကြားလိုက်ပါ၏ပစ္စုပန်အတိတ်အနာဂတ်ကာလအစဉ်ရှိတော်မူသောဘုရားသခင်ထံတော်က၎င်းပလင်တော်ရှိ၌ရှိသောဝိညာဉ်9ပါးအထံက၎င်းသစ္စာဆောင်သောသက်သေခံဖြစ်တော်မူထသောသေသောသူတို့တွင်သားဦးဖြစ်တော်မူထသောလောကီဘုရင်တို့၏အထွဋ်ဖြစ်တော်မူသောယေရှုခရစ်ထံတော်က၎င်းကျေးဇူးတော်နှင့်ငြိမ်သက်ခြင်းသည်သင်တို့၌ရှိပါစေသောငါတို့ကိုချစ်၍မိမိအသွေးနှင့်ငါတို့အပြစ်များကိုဆေးကြောတော်မူ၍မိမိခမည်းတော်ဘုရားသခင့်ရှေ့၌ငါတို့ကိုရှင်ဘုရင်အရာ၌၎င်းယဇ်ပုရောဟိတ်အရာ၌၎င်းခန့်ထားတော်မူသောသူသည်ကမ္ဘာအဆက်ဆက်ဘုန်းအသရေအစွမ်းသတ္တိရှိတော်မူစေသတည်းအာမင်အငယ်9မှ17ကြည့်ရှုလော့မိုဃ်းတိမ်နှင့်တကွကြွလာတော်မူသည်ဖြစ်၍ကိုယ်တော်ကိုထိုးဖောက်သောသူတို့နှင့်ရှိသမျှသောသူတို့သည်ကိုယ်တော်ကိုရှုမြင်ရကြလိမ့်မည်မြေကြီးသားအမျိုးမျိုးရှိသမျှတို့သည်ကိုယ်တော်ကြောင့်ငိုကြွေးမြည်တမ်းရကြလိမ့်မည်မှန်ပေ၏အာမင်ငါသည်အာလဖဖြစ်၏ဩမေဂလည်းဖြစ်၏ဟုအနန္တတန်ခိုးနှင့်ပြည့်စုံတော်မူ၍ပစ္စုပန်အတိတ်အနာဂတ်ကာလအစဉ်ရှိတော်မူသောထာဝရအရှင်ဘုရားသခင်မိန့်တော်မူ၏ယေရှုခရစ်၏ဆင်းရဲခြင်းဒုက္ခမှစ၍နိုင်ငံတော်ကို၎င်းသည်းခံတော်မူခြင်းကို၎င်းသင်တို့နှင့်အတူဆက်ဆံသောအဘော်အဘက်သင်တို့အစ်ကိုငါယောဟန်သည်ဘုရားသခင်၏နှုတ်ကပတ်နှင့်ယေရှုခရစ်၏သက်သေခံတော်မူချက်ကြောင့်ပတ်မှုကျွန်းမှနေရစဉ်တွင်သခင်ဘုရားနေ့၌ဝိညာဉ်တော်ကိုခံရ၍တံပိုးခရာအသံကဲ့သို့ငါနောက်၌မြည်သောအသံကြီးကိုကြား၏မြည်သောအချက်ဟုမူကားသင်သည်မြင်သောအရာကိုစာစောင်၌ရေးထား၍ဧဖက်မြို့စမုရနမြို့ပေရဂံမြို့သွာတိယမြို့တာဒိမြို့ဖိလေဒလဖိမြို့လောဒိကိမြို့၌ရှိသောအသင်းတော်9ပါးထံသို့ပေးလိုက်လော့ဟုဆိုသတည်းအငယ်7မှ16ထိုသို့ငါနှင့်စကားပြော၍အသံမြည်သောသူကိုမြင်ခြင်းငှာငါသည်လှည့်ကြည့်လျင်ရှေးမိခွက်9လုံးကို၎င်းထိုမိခွက်9လုံးအလယ်၌လူသားနှင့်တူသောသူတဦးကို၎င်းမြင်၏ထိုသူသည်ခြေသို့တိုင်အောင်ဝတ်ခြုံလျက်ရင်တော်၌ရွှေကပန်းကိုစီးလျက်ဖြစ်၏ခေါင်းတော်နှင့်ဆံပင်တော်သည်ဖြူသောသိုးမွေးကဲ့သို့၎င်းမိုးပွင့်ကဲ့သို့၎င်းဖြူ၏မျက်စိတော်သည်လည်းမီးလျှံကဲ့သို့ဖြစ်၏ခြေတော်သည်လည်းမီး၌ချွတ်ပြီးသောကြေးဝါစစ်နှင့်တူ၏အသံတော်သည်လည်းသမုဒ္ဒရာသံကဲ့သို့ဖြစ်၏လက်ျာလက်တော်သည်လည်းကြယ်9လုံးကိုကိုင်၏ကတွင်တော်ထဲကလည်းထက်သောတန်လျက်ထွက်၏မျက်နာတော်သည်အရှိန်တန်ခိုးနှင့်ထွန်းတောက်သောနေကဲ့သို့ဖြစ်၏အငယ်19မှ20ထိုသူကိုငါမြင်သောအခါသေမတတ်ဖြစ်၍ခြေတော်ရင်း၌လဲလျက်နေ၏ထိုသူသည်လက်ျာလက်တော်ကိုငါအပေါ်သို့တင်လျက်ကြောက်ရွံ့ခြင်းမရှိနှင့်ငါသည်အဦးဆုံးသောသူနောက်ဆုံးသောသူဖြစ်၏အသက်ရှင်သောသူလည်းဖြစ်၏ငါသည်အရင်သေသည်ဖြစ်၍ကမ္ဘာဆက်ဆက်အသက်နှင့်ပြည့်စုံ၏မရဏနှင့်မရဏနိုင်ငံကိုလည်းငါအစိုးရ၏ထိုကြောင့်သင်သည်မြင်ပြီးသောအရာတို့ကို၎င်း
ယခုရှိသောအရာတို့ကို၎င်းနောက်ဖြစ်လက်တန့်သောအရာတို့ကို၎င်းရေးထားလော့ငါလက်ရလက်၌ထင်ရှားသောကျဲခုနှလုံးနှင့်ရွှေမိခွက်ခုနှလုံး၏နက်နဲခြင်းအရာဟုမူကားမိခွက်ခုနှလုံးသည်အသင်းတော်ခုနှစ်ပါးဖြစ်၏ကျဲခုနှလုံးသည်လည်းထိုခုနှစ်ပါးသောအသင်းတော်တို့ကိုအုပ်သောတမန်ဖြစ်ကြ၏ဗျာဒိတ်ကျမ်းခန်းကြီး2အငယ်1မှ9ဧဖက်မြို့၌ရှိသောအသင်းတော်၏တမန်ကိုဤသို့ရေး၍မှားလိုက်လော့လက်ရလက်၌ကျဲခုနှလုံးကိုကန်၍ရွှေမိခွက်ခုနှလုံးအလယ်၌တွာလာသောသူ၏အမိန့်တော်ကားသင်အကျင့်ကျင့်ခြင်းပင်မန်းစွာလှုပ်ဆောင်ခြင်းတီးခံခြင်းကိုငါသိ၏သင်သည်မတရားသောသူတို့ကိုလက်မခံနိုင်ကြောင်းကို၎င်းတမန်တော်မဟုတ်ဘဲတမန်တော်ဖြစ်အောင်ဆောင်သောသူတို့ကိုစစ်ဆေး၍လှည့်ပြားသောသူဖြစ်သည်ဟုသိကြောင်းကို၎င်းခန္ဒီနှင့်ပြည့်စုံ၍ငါ၏နာမကြောင့်ဆင်းရဲခံ၍အားမလျော့ကြောင်းကို၎င်းငါသိ၏သို့တော်လည်းသင်သည်ရှေ့ဥစွာသောချစ်ချင်းမေတ္တာရောပြီဟုသင်၌အပြစ်တင်เสียရှိ၏ထိုကြောင့်သင်သည်မလွေ့လျော့မီအရင်တရာအရက်ကိုအောက်မေ့လော့နောင်တရလော့ရှေ့ဥစွာသောအကျင့်ကိုကျင့်လော့သို့မဟုတ်သင်ရှိရာသို့ငါသည်အလျင်မြန်လာမည်နောင်တမရလျင်သင်၏မိခွက်ကိုနေရာမှရွှေ့မည်သို့တော်လည်းငါမုန်းသောနိကောလတပည့်တို့၏အကျင့်ကိုသင်လည်းမုန်းသည်ဟုပြောเสียရှိ၏ဝိညာဉ်တော်သည်အသင်းတော်တို့အားအဘယ်သို့မိန့်တော်မူသည်ကိုနားရှိသောသူမည်သည်ကားကြားပါစေအကျဉ်သူသည်အောင်မြင်၏ထိုသူသည်ငါ၏ဖျားသခင်ပရဒိတုဥယျာဉ်၌ရှိသောအသက်ပင်၏အသီးကိုစားစေခြင်းကငါအခွင့်ပေးမည်အငယ်8မှ19စမုရမြို့၌ရှိသောအသင်းတော်၏တမန်ကိုဤသို့ရေး၍မှားလိုက်လော့အဦးဆုံးသောသူနောက်ဆုံးသောသူတည်းဟုသောအရင်တည်၍အသက်ရှင်လျက်ရှိသောသူ၏အမိန့်တော်ကားသင်အကျင့်ကျင့်ခြင်းဒုက္ခခံခြင်းဆင်းရဲခြင်းကိုငါသိ၏သို့တော်လည်းသင်သည်ကြွယ်ဝပြည့်စုံခြင်းရှိ၏ယုဒလူဖြစ်အောင်ဆောင်၍ယုဒလူမှန်မဟုတ်စာရန်၏အပေါင်းအသင်းဖြစ်သောသူတို့၏ကဲ့ရဲ့ခြင်းကိုလည်းငါသိ၏သင်သည်ခံရမည့်အရာဇုံတစ်ခုကိုမျှမကြောက်နှင့်သင်တို့သည်စုံစမ်းခြင်းကိုခံရမည့်အကြောင်းမာနသည်သင်တို့တွင်အချို့ကိုထောင်ထဲ၌လှောင်ထား၍သင်တို့သည်10ရက်ပတ်လုံးဆင်းရဲဒုက္ခကိုခံရကြလိမ့်မည်သေသည့်တိုင်အောင်တစ္ဆာဆောင်လော့တို့ဖြစ်လျှင်အသက်တရဖူကိုငါပေးမည်ဝိညာဉ်တော်သည်အသင်းတော်တို့အားအဘယ်သို့မိန့်တော်မူသည်ကိုနားရှိသောသူမည်သည်ကားကြားပါစေအောင်မြင်သောသူကိုဒုတိယသေခြင်းသည်မညှင်းစေရဝိညာဉ်တော်သည်အသင်းတော်တို့အားအဘယ်သို့မိန့်တော်မူသည်ကိုနားရှိသောသူမည်သည်ကားကြားပါစေအကျဉ်သူသည်အောင်မြင်၏ဝတ်ထားသောမာနကို၎င်းကြောက်ဖြူလက်ဖွဲ့ကို၎င်းထိုကြောက်ပေါ်၌အခရာတင်သောနာမတစ်ကို၎င်းထိုသူအားငါပေးမည်ထိုကြောက်ကိုရသောသူမှတပါအဘယ်သူမျှထိုနာမကိုမသိနိုင်ရာအငယ်18မှ23တွာတိရမြို့၌ရှိသောအသင်းတော်၏တမန်ကိုဤသို့ရေး၍မှားလိုက်လော့မိလျံကဲ့သို့သောမျက်စိနှင့်၎င်းခြေဝါစစ်နှင့်တူသောခြေနှင့်၎င်းပြည့်စုံသောဖျားသခင်သားတော်၏အမိန့်တော်ကားသင်အကျင့်ကျင့်ခြင်းချစ်ခြင်းအမှုဆောင်ခြင်းယုံကြည်ခြင်းတီးခံခြင်းကို၎င်းနောက်ကျင့်သောအကျင့်တို့သည်အရင်ကျင့်သောအကျင့်ထက်သာ၍များကြောင်းကို၎င်းငါသိ၏သို့တော်လည်းငါ၏အစေခံကျွန်တို့သည်မတရားသောမေထုန်ကိုပြုစေခြင်းဟံ၎င်းရုတ်တုရှေ့မှပူဇော်သောရစ်ကောင်ကိုစားစေခြင်းဟံ၎င်းပရောဖက်မှဟု၍ကိုခေါ်ဝေါ်သောသင်၏ခင်ပွန်းယေဇဗေလသည်တွင်တင်၍မှားယွင်းစေရသောအခွင့်ကိုသင်သည်ပေးသောကြောင့်သင်၌အပြစ်တင်เสียရှိ၏နောင်တရသင့်သောကာလကိုငါပေးတော်လဲသူသည်မိမိမတရားသောမေထုန်ကိုနောင်တရကျင်သောစိတ်မရှိထိုကြောင့်သူကိုအိယာ၌ငါချထားမည်သူနှင့်အတူမတရားသောမေထုန်ကိုပြု၍ထိုသို့သောအကျင့်ကိုနောင်တမရသောသူတို့ကိုလည်းကြီးစွာသောဆင်းရဲခြင်းသို့ရောက်စေမည်သူ၏သားသမီးတို့ကိုလည်းအသေးသတ်မည်ငါသည်နှလုံးကြောက်ကပ်ကိုစစ်ဆေးတော်မူသောသူဖြစ်ကြောင်းကိုထိုသို့သောအားဖြင့်
ခပ်သိမ်းသောအသင်းတော်တို့သည်သိရကြလိမ့်မည်။သင်တို့သည်အသီးသီးကျင့်သောအကျင့်နှင့်အလျောက်အကျိုးအပြစ်ကိုငါပေးမည်။ထိုမိစ္ဆာဒိဋ္ဌိအယူကိုယူသောသူတို့ခေါ်ဝေါ်သည်နှင့်အညီစာတန်၏နက်နဲသောအရာဟုခေါ်ဝေါ်သောအရာတို့ကိုမကျွမ်းထိုမိစ္ဆာဒိဋ္ဌိအယူကိုမယူကြွင်းသောတွာတိရမြို့သားတို့ကိုငါဆိုသည်ကားသင်တို့သည်ရသမျှကိုငါလာသည့်တိုင်အောင်ဆွဲကင်ကြလော့ထိုမှတပါးအခြားသောဝန်ကိုသင်တို့အပေါ်၌ငါမတင်အကျဉ်သူသည်အောင်မြင်၍အဆုံးတိုင်အောင်ငါအကျင့်ကိုကျင့်၏ငါခမည်းတော်သည်ငါအားအခွင့်ပေးတော်မူသကဲ့သို့လူမျိုးတို့ကိုအုပ်ဆိုးစေခြင်းဟာထိုသူအားငါသည်အခွင့်ပေးမည်ထိုသူသည်သူတို့ကိုတန်လှံတံနှင့်အုပ်ဆိုး၍မြေအိုးကိုခွဲဖြက်သကဲ့သို့ခွဲဖြက်လိမ့်မည်မိုးတောက်ကျဲကိုလည်းထိုသူအားငါပေးမည်ဝိညာဉ်တော်သည်အသင်းတော်တို့အားအဘယ်သို့မိန့်တော်မူသည်ကိုနားရှိသောသူမည်သည်ကားကြားပါစေဗျာဒိတ်ကျမ်းခန်းကြီး3အငယ်1မှ6တာတိမြို့၌ရှိသောအသင်းတော်၏တမန်ကိုဤသို့ရေး၍မှာလိုက်လော့ဘုရားသခင်၏ဝိညာဉ်9ပါးနှင့်ကျဲ9လုံးရှိသောသူ၏အမိန့်တော်ကားသင်၏အကျင့်ကိုငါသိ၏သင်သည်အသက်ရှင်ဟန်ရှိတော်လဲတေလျက်နေသည်ကိုငါသိ၏မအိပ်ဖဲဆောင်း၍နေလော့ကြံရစ်၍တေလူသောအရာတို့ကိုပြုစုလော့သင်၏အကျင့်သည်ငါ၏ဘုရားသခင့်ရှေ့၌မစုံမလင်ရှိသည်ကိုငါတွေ့ပြီထိုကြောင့်သင်သည်ခံယူ၍နားထောင်ပြီးသည့်အရာကိုအောက်မေ့၍စောင့်ရှောက်လော့နောင်တရလော့စောင့်၍မနေလျင်တခိုးကဲ့သို့သင်ရှိရာသို့ငါလာမည်အချိန်နာရီကိုလည်းသင်မသိရသို့တော်လည်းတာတိမြို့၌ပင်သင်တို့တွင်ကိုယ်အဝတ်ကိုမညစ်ညူးစေသောသူနည်းနည်းရှိသေး၏ထိုသူတို့သည်ထိုက်တန်သောသူဖြစ်၍အဖြူဝတ်လျက်ငါနှင့်အတူသွားလာကြလိမ့်မည်အောင်မြင်သောသူသည်ဖြူသောအဝတ်ကိုဝတ်ဆင်လိမ့်မည်ထိုသူ၏နာမကိုအသက်စာဆောင်မှငါသည်အလျှင်းမချေငါခမည်းတော်ရှေ့၌၎င်းကောင်းကင်တမန်တော်တို့ရှေ့၌၎င်းသူ၏နာမကိုငါဝန်ခံမည်ဝိညာဉ်တော်သည်အသင်းတော်တို့အားအဘယ်သို့မိန့်တော်မူသည်ကိုနားရှိသောသူမည်သည်ကားကြားပါစေအငယ်9မှ13ဖိလေဒေလဖိမြို့၌ရှိသောအသင်းတော်၏တမန်ကိုဤသို့ရေး၍မှာလိုက်လော့တန်ရှင်းသောသူဟုတ်မှန်သောသူဒါဝိဒ်မင်း၏တကားတော်ကိုကင်သောသူအဘယ်သူမျှမပိတ်နိုင်အောင်ဖွင့်၍အဘယ်သူမျှမဖွင့်နိုင်အောင်ပိတ်သောသူ၏အမိန့်တော်ကားသင်၏အကျင့်ကိုငါသိ၏အဘယ်သူမျှမပိတ်နိုင်သောတကားကိုသင်ရှိ၌ငါဖွင့်ထားပြီအကြောင်းမူကားသင်သည်အနည်းငယ်သောခွန်အားရှိသည်နှင့်ငါ၏နှုတ်ကပတ်ကိုစောင့်ရှောက်ခဲ့ပြီငါ၏နာမကိုလည်းမစွန့်မပယ်ယူဒလူဖြစ်အောင်ဆောင်၍အမှန်မဟုတ်ဘဲမုသာစကားကိုပြောသောသူတည်းဟူသောစာတန်၏အပေါင်းအသင်းဝင်အချို့တို့ကိုသင်၌ငါအပ်ပေးမည်သူတို့သည်လာ၍သင်၏ခြေရင်း၌ပြပ်ဝပ်စေခြင်းငှါ၎င်းငါသည်သင်ကိုချစ်သည်ဟုသိစေခြင်းငှါ၎င်းငါပြုမည်သင်သည်ငါ၏သည်းခံခြင်းနှင့်ဆက်ဆိုင်သောနှုတ်ကပတ်တရားကိုစောင့်ရှောက်သောကြောင့်မြေကြီးပေါ်၌နေသောသူတို့ကိုစုံစမ်းစေခြင်းငှါလောကီနိုင်ငံအရပ်ရပ်တို့ကိုနှံ့ပြားလက်တန့်သောစုံစမ်းရာကာလတွင်သင်ကိုငါစောင့်ရှောက်မည်ငါသည်အလျင်အမြန်လာမည်သင်၏တရဖူကိုအဘယ်သူမျှမယူစေခြင်းငှါရခဲ့ပြီးသောအရာကိုစွဲကင်လော့အကျဉ်သူသည်အောင်မြင်၏ထိုသူကိုငါသည်ငါ၏ဘုရားသခင့်ဗိမာန်တော်၌တိုင်ဖြစ်စေမည်နောက်တဖန်သူသည်ပြင်သို့မရွှေ့ရငါ၏ဘုရားသခင့်နာမတော်ကို၎င်းငါ၏ဘုရားသခင့်အထံတော်မှထွက်၍ကောင်းကင်ဘုံမှဆင်းသက်သောယေရုရှလင်မြို့သစ်တည်းဟူသောငါ၏ဘုရားသခင့်မြို့တော်၏နာမကို၎င်းငါ၏နာမသစ်ကို၎င်းထိုသူအပေါ်၌ငါသည်အခရာတင်မည်ဝိညာဉ်တော်သည်အသင်းတော်တို့အားအဘယ်သို့မိန့်တော်မူသည်ကိုနားရှိသောသူမည်သည်ကားကြားပါစေအငယ်14မှ18လောဒိကိမြို့၌ရှိသောအသင်းတော်၏တမန်ကိုဤသို့ရေး၍မှာလိုက်လော့ဘုရားသခင်၏ဝေနေယတရဝါတို့အထွတ်တစ္ဆာရှိ၍ဟုတ်မှန်သောတသက်ခံအာမင်၏အမိန့်တော်ကား
Thing a chingo ngati, then the aemaho, apumaho tigo ngati, aging pisse, pujin pisse, the kugu nga lushi, todo aemo, apumaho, nueyo shi dojo, ngai gadwindi, tengo twelubi, tengale, ngadi osa yetai, Bana miago sibubi, the zone the kugo mia maluhu, pioso ye, Koran pemanjin, the nabwe pitchin, Seye jin, Messi ganjin, a wood cheesy she jin pitigo, Matibarga. Then the osa yetaching her, meaning chupido shui will go, a wood cheesy shiwe, to the bashi dream, Machesse jinga, Chonziabu, Pudo wugolagon, Natama, wello. The Messi. မြင်စေခြင်းဟံမျက်စိ၌မျက်စင်းခတ်လော့ဟုသင်အားငါသည်အကြံပေး၏အငယ်19မှ22ငါချစ်သမျှသောသူတို့၏အပြစ်ကိုငါစစ်ဆေး၍သူတို့ကိုဆုံးမတတ်၏ထိုကြောင့်ကိုယ်စိတ်ကိုနှိုးဆော်လော့နောင်တရလော့ငါသည်တကားရှိမှရပ်၍ခောက်လျက်နေ၏အချင်းသူသည်ငါ၏အတန်ကိုကြား၍တကားကိုဖွင့်အံ့ထိုသူရှိရာသို့ငါဝင်၍သူနှင့်အတူစားတော့မည်သူသည်လည်းငါနှင့်အတူစားတော့ရလိမ့်မည်ငါသည်အောင်မြင်၍ငါခမည်းတော်၏ပလင်တော်ပေါ်မှာခမည်းတော်နှင့်အတူထိုင်နေတကဲ့သို့အောင်မြင်သောသူသည်ငါ၏ပလင်ပေါ်မှာငါနှင့်အတူထိုင်နေရသောအခွင့်ကိုငါပေးမည်ဝိညာဉ်တော်သည်အသင်းတော်တို့အားအဘယ်သို့မိန်တော်မူသည်ကိုနားရှိသောသူမည်ဒီကားကြားပါစေဟုမိန်တော်မူ၏ဗျာဒိကျမ်းခန်းကြီး၄အငယ်1မှ9ထိုနောက်မှငါကြည့်လျင်ကောင်းကင်၌တကားဖွင့်ထားလျက်ရှိ၏ရှေးဥစွာကြားရသောအတန်ဟုမူကားဤအရတ်တို့တက်လောနောင်ကာလ၌ဖြစ်ရမည်အရာတို့ကိုငါပြမည်ဟုငါနှင့်ပြောလျက်ရှိသောတဘိုးခရာတန်ကဲ့သို့မြည်လေ၏ထိုအခါဝိညာဉ်တော်ကိုငါသည်ချက်ချင်းခံရ၍ကောင်းကင်ဘုံ၌ပလင်တစ်ခုတည်လျက်ရှိ၏ပလင်ပေါ်မှာထိုင်သောသူလည်းရှိ၏ထိုသူ၏အဆင်းအရောင်သည်နဂတွက်ကြောက်ပရမများကြောက်နှင့်တူ၏ပလင်၏ပတ်ဝန်းကျင်၌ကားမြတ်ကြောက်အဆင်းအရောင်နှင့်တူသောတက်တန့်ရှိ၏ထိုပလင်၏ပတ်ဝန်းကျင်၌အခြားသောပလင်24ပလင်ရှိ၏ထိုပလင်တို့အပေါ်၌အသက်ကြီးသူ24ပါးတို့သည်ဖြူသောအဝတ်ကိုဝတ်ဆင်လျက်ခေါင်းပေါ်၌ရွှေတရဖူကိုဆောင်းလျက်ထိုင်နေကြ၏ပလင်တော်တဲကလျှက်စစ်ပြက်၏စကားပြောသံမိုးချိုးတန်လည်းမြည်၏ပလင်တော်ရှိ၌ဘုရားသခင်ဝိညာဉ်တော်9ပါးဒီဟုသောမိခွက်9လုံးတို့သည်ထွန်းလျက်ရှိကြ၏အငယ်6မှ7ပလင်တော်ရှိ၌လည်းကြောက်တလင်းနှင့်တူသောဖန်ရီကန်ရှိ၏ပလင်တော်၏အတွင်း၌၎င်းပတ်ဝန်းကျင်၌၎င်းမျက်စိနှင့်တကိုယ်လုံးပြည့်သောတရဝါ4ပါးရှိ၏ပထမတရဝါသည်ခြင်္သေ့နှင့်တူ၏ဒုတိယတရဝါသည်နွားတငယ်နှင့်တူ၏တတိယတရဝါသည်လူမျက်နှာရှိ၏စတုတ္ထတရဝါသည်ပြန်လက်ရှိသောရွှေလင်းတနှင့်တူ၏ထိုတရဝါ4ပါးတို့၏ကိုယ်ပတ်ဝန်းကျင်၌တပါးတပါးလျင်အတောင်6ခုစီရှိ၍အတွင်း၌မျက်စိနှင့်ပြည့်ကြ၏သူတို့ကလည်းအနန္တတန်ခိုးနှင့်ပြည့်စုံ၍ပစ္စုပန်အတိတ်အနာဂတ်ကာလအစဉ်ရှိတော်မူသောထာဝရရှင်ဘုရားသခင်သည်တန်ရှင်းတော်မူ၏တန်ရှင်းတော်မူ၏တန်ရှင်းတော်မူ၏ဟုနိညမပြတ်ငြိမ်၍မနေဘဲပြောဆိုကြ၏ပလင်တော်ပေါ်မှထိုင်၍ကဘာဆက်ဆက်အသက်ရှင်တော်မူသောသူ၏ဘုန်းတရေဂုံကျေးဇူးတော်ကိုထိုတရဝါတို့သည်ချီးမွမ်းကြသောအခါအသက်ကြီးသူ24ပါးတို့သည်ပလင်တော်ပေါ်မှထိုင်တော်မူသောသူရှိ၌ပြပ်ဝတ်လျက်ကဘာဆက်ဆက်အသက်ရှင်တော်မူသောသူကိုကိုးကွယ်လျက်အိုထာဝရဘုရားကိုယ်တော်သည်ခတ်သိမ်းသောအရာတို့ကိုဖန်ဆင်းတော်မူပြီးထိုအရာတို့သည်အလိုတော်ကြောင့်ဖြစ်၍ဖန်ဆင်းလျက်ရှိကြပါ၏ထိုကြောင့်ကိုယ်တော်သည်ဘုန်းတရေတကိုးတော်ကိုခံစားထိုက်တော်မူ၏ဟုလျှောက်ဆို၍ပလင်တော်ရှိ၌မိမိတို့တရဖူများကိုချထားကြ၏ဗျာဒိကျမ်းအခန်းကြီး9အငယ်1မှ9ထိုအခါတစ်ဖက်တစ်ချက်၌အခရာတင်၍တစိတ်9ချက်ခတ်သောစာဆောင်ကို
ပလင်တော်ပေါ်မှာထိုင်တော်မူသောသူ၏လက်ျာလက်၌ငါမြင်၏။အားကြီးသောကောင်းကင်တမန်တပါးက၊ထိုစာစောင်ကိုဖွင့်၍တံဆိပ်တို့ကိုခွာခြင်းငှါအဘယ်သူထိုက်သနည်းဟုကြီးသောအသံနှင့်ကြွေးကြော်လျက်ရှိသည်ကိုငါမြင်၏။ထိုစာစောင်ကိုဖွင့်၍ကြည့်ခြင်းငှါကောင်းကင်၊မြေကြီးအောက်၌အဘယ်သူမျှမတတ်နိုင်။ထိုစာစောင်ကိုဖွင့်၍ကြည့်ထိုက်သောသူတယောက်ကိုမျှရှာ၍မတွေ့သောကြောင့်ငါသည်များစွာငိုကြွေးလေ၏။ထိုအခါအသက်ကြီးသောသူတပါးက၊မငိုကြွေးနှင့်။ယုဒအမျိုးခြင်္သေ့တည်းဟူသောဒါဝိဒ်၏အမြစ်သည်ထိုစာစောင်ကို၎င်း၊တံဆိပ်ခုနစ်ချက်တို့ကို၎င်းဖွင့်ခြင်းငှါအောင်မြင်လေပြီဟုငါ့ကိုပြောဆို၏။ထိုအခါပလ္လင်တော်မှစသောသတ္တဝါလေးပါးနှင့်အသက်ကြီးသူတို့အလယ်၌အသေသတ်ပြီးသကဲ့သို့သောသိုးသငယ်သည်ရပ်လျက်ရှိသည်ကိုငါမြင်၏။ထိုသိုးသငယ်သည်မြေကြီးတပြင်လုံး၌လွှတ်သောဘုရားသခင်၏ဝိညာဉ်ခုနစ်ပါးတည်းဟူသောမျက်စိခုနစ်လုံးနှင့်ချိုခုနစ်ချောင်းရှိ၏။သူသည်လာ၍ပလ္လင်တော်ပေါ်မှာထိုင်တော်မူသောသူ၏လက်ျာလက်မှစာစောင်ကိုခံယူလေ၏။ထိုစာစောင်ကိုခံယူသောအခါသတ္တဝါလေးပါးနှင့်အသက်ကြီးသူ24ပါးတို့သည်သန့်ရှင်းသူတို့၏ပဌနာတည်းဟူသောမီးရှို့ရာနံ့သာပေါင်းနှင့်ပြည့်သောရွှေဖလားတို့ကို၎င်း၊စောင်းတို့ကို၎င်းအသီးအသီးကိုင်၍သိုးသငယ်ရှေ့၌ပြပ်ဝပ်လျက်၊ကိုယ်တော်သည်အသေသတ်ခြင်းကိုခံတော်မူသောအားဖြင့်အသီးအသီးဘာသာစကားကိုပြောသောလူအမျိုးအနွယ်ခပ်သိမ်းတို့အထဲမှအကျွန်ုပ်တို့ကိုယူ၍အသွေးတော်နှင့်ဘုရားသခင်အဘို့ရွေးနှုတ်တော်မူ၏။အကျွန်ုပ်တို့၏ဘုရားသခင့်ရှေ့မှာရှင်ဘုရင်အရာ၌၎င်း၊ယဇ်ပုရောဟိတ်အရာ၌၎င်းခန့်ထား၍မြေကြီးပေါ်မှာစိုးစံရသောအခွင့်ကိုပေးတော်မူ၏။ထိုကြောင့်ကိုယ်တော်သည်စာစောင်ကိုခံယူ၍တံဆိပ်တို့ကိုဖွင့်ထိုက်တော်မူ၏ဟုအသစ်သောသီချင်းကိုသီ၍လျှောက်ဆိုကြ၏။ထိုအခါငါကြည့်၍ပလ္လင်တော်မှစသောသတ္တဝါတို့နှင့်အသက်ကြီးသူတို့၏ပတ်ဝန်းကျင်၌ကုဋေအသင်္ချေမကအတိုင်းမသိများစွာသောကောင်းကင်တမန်တို့၏အသံကိုငါကြား၏။ထိုသူတို့ကလည်း၊အသေသတ်ခြင်းကိုခံခဲ့ပြီးသောသိုးသငယ်သည်တန်ခိုး၊စည်းစိမ်၊ပညာ၊အစွမ်းသတ္တိ၊ဂုဏ်အသရေ၊ဘုန်းအာနုဘော်၊ကောင်းကြီးမင်္ဂလာကိုခံထိုက်တော်မူ၏ဟုကြီးသောအသံနှင့်ပြောဆိုကြ၏။ကောင်းကင်၊မြေကြီးအောက်၊သမုဒ္ဒရာအထဲအရပ်ရပ်တို့၌ရှိသမျှသောဝေနေယျသတ္တဝါအပေါင်းတို့က၊ပလ္လင်တော်ပေါ်မှာထိုင်တော်မူသောသူနှင့်သိုးသငယ်သည်ကမ္ဘာအဆက်ဆက်ကောင်းကြီးမင်္ဂလာ၊ဂုဏ်အသရေ၊ဘုန်းအာနုဘော်၊အစွမ်းသတ္တိရှိတော်မူစေသတည်းဟုပြောဆိုကြသည်ကိုငါကြားလေ၏။သတ္တဝါလေးပါးတို့ကလည်း အာမင်ဟုခေါ်ဝေါ်ကြ၏။အသက်ကြီးသူတို့သည်လည်းပြပ်ဝပ်၍ကိုးကွယ်ကြ၏။ဗျာဒိတ်ကျမ်းအခနျး6သိုးသငယ်သည်တံဆိပ်ခုနစ်ချက်တွင်တချက်ကိုဖွင့်သောအခါငါကြည့်လျှင်၊မိုဃ်းကြိုးသံမြည်သကဲ့သို့သတ္တဝါလေးပါးတွင်တပါးကလာ၍ကြည့်လော့ဟုဆိုသည်ကိုငါကြား၏။ထိုအခါငါကြည့်လျှင်မြင်းဖြူတစီးရှိ၏။မြင်းစီးသောသူသည်လေးကိုကိုင်၏။သူ၌သရဖူကိုပေးတော်မူ၏။အောင်မြင်လျက်၎င်း၊အောင်မြင်ခြင်းငှါ၎င်းထွက်သွား၏။ဒုတိယတံဆိပ်ကိုဖွင့်သောအခါဒုတိယသတ္တဝါက၊လာ၍ကြည့်လော့ဟုဆိုသည်ကိုငါကြား၏။ထိုအခါမြင်းနီတစီးထွက်၍စီးသောသူသည်ငြိမ်ဝပ်ခြင်းကိုမြေကြီးကရုပ်သိမ်းခြင်းငှါ၎င်း၊မြေကြီးသားတို့ကိုအချင်းချင်းအသေသတ်စေခြင်းငှါ၎င်းအခွင့်ရ၏။သူ၌ထားကြီးကိုပေးတော်မူ၏။တတိယတံဆိပ်ကိုဖွင့်သောအခါတတိယသတ္တဝါက၊လာ၍ကြည့်လော့ဟုဆိုသည်ကိုငါကြား၏။ထိုအခါငါကြည့်လျှင်မြင်းနက်တစီးရှိ၏။မြင်းစီးသောသူသည်ချိန်ခွင်ကိုကိုင်၏။သတ္တဝါလေးပါးအလယ်၌ပြောသံဟူမူကား၊ဒေနာရိတပြားနှင့်ဂျုံဆန်တခွက်ကိုရ၏။မုယောဆန်သုံးခွက်ကိုရ၏။ဆီနှင့်စပျစ်ရည်ကိုမပျက်စေနှင့်ဟုဆိုသည်ကိုငါကြား၏။စတုတ္ထတံဆိပ်ကိုဖွင့်သောအခါစတုတ္ထသတ္တဝါက၊လာ၍ကြည့်လော့ဟုဆိုသည်ကိုငါကြား၏။ထိုအခါငါကြည့်လျှင်မြင်းမွဲတစီးရှိ၏
မြင်းစည်းသောသူသည်မရဏဟူသောအမည်ရှိ၏။မရဏနိုင်ငံသည်ထိုသူနောက်သို့လိုက်လေ၏။သူသည်မြေကြီးလေးစိတ်တစ်စိတ်ကိုအစိုးရ၍ထားဘေးမွတ်သိပ်ခြင်းဘေးနာ၍သေဘေးမြေသားရဲဘေးအားဖြင့်တပ်ပိုင်သောအခွင့်ကိုရ၏။ပစ္စမတစ်စိတ်ကိုဖွင့်သောအခါဘုရားသခင်၏နှုတ်ကပတ်တော်ကြောင့်၎င်းမိမိတို့သက်သေခံချက်ကြောင့်၎င်းအသေးသက်ခြင်းကိုခံရသောသူတို့၏ဝိညာဉ်များကိုရစ်ပလင်အောက်၌ငါမြင်၏။သူတို့ကလည်းတန်ရှင်းဟုတ်မှန်၍အစိုးပိုင်တော်မူသောအရှင်မြေပေါ်မှနေသောသူတို့သည်ငါတို့အသွေးကိုတွန်းကြသောအပြစ်နှင့်အလျောက်ဒဏ်မပေးဘဲအဘယ်မျှလောက်ကာလပတ်လုံးနေတော်မူမည်နည်းဟုကြီးသောအသံနှင့်ကြွေးကြော်ကြ၏။17ထိုသူတို့၌ဖြူသောဝတ်လုံကိုပေးတော်မူ၏။သူတို့နည်းတူအသေးသက်ခြင်းကိုခံရလတံ့သောမိမိလုပ်ဘော်ဆောင်ဘက်ညီကိုတို့သည်ပြည့်စုံခြင်းသို့မရောက်မီခဏငြိမ်သက်စွာနေရကြဦးမည်ဟုသူတို့အားမိန့်တော်မူ၏။ဆဋ္ဌမတံဆိပ်ကိုဖွင့်သောအခါငါကြည့်လျှင်ကြီးစွာသောမြေလှုပ်ခြင်းဖြစ်၏။နေသည်အမွေးဖြင့်ရက်သောအဝတ်ကြမ်းကဲ့သို့မဲ၏။လအလုံးသည်အသွေးကဲ့သို့ဖြစ်၏။သင်္ဘောသဖန်းပင်ကိုပြင်းစွာသောလေတိုက်လျှင်အချိန်မတန်သောအသီးကြွေသကဲ့သို့ကောင်းကင်ကြယ်တို့သည်မြေပေါ်သို့ကျကြ၏။မိုဃ်းကောင်းကင်သည်စာစောင်လိပ်သကဲ့သို့လွင့်သွား၏။တောင်များကျွန်းများအပေါင်းတို့သည်မိမိတို့နေရာအရပ်မှရွေ့ကြ၏။လောကီဘုရင်မူးမတ်စစ်သူကြီးတထေးတကြွယ်ခွန်အားကြီးသောသူမှစ၍ကျွန်များလူလွတ်များအပေါင်းတို့သည်မြေတွင်း၌၎င်းတောင်ပေါ်မှရှိသောကျောက်များ၌၎င်းပုန်းရှောင်လျက်နေ၍ထိုတောင်များကျောက်များတို့ကိုခေါ်လျက်ငါတို့အပေါ်သို့ကျကြပါပလင်ပေါ်မှထိုင်တော်မူသောသူ၏မျက်နှာနှင့်သိုးတငယ်၏အမျက်တော်ကိုကွယ်ကာ၍ငါတို့ကိုဖုံးအုပ်ကြပါအမျက်တော်ထင်ရှားသောနေ့ကြီးရောက်ပါပြီတကားအဘယ်သူသည်ခံရနိုင်မည်နည်းဟုပြောဆိုကြ၏ဗျာဒိတ်ကျမ်းအခန်းကြီး9အငယ်1မှ8ထိုနောက်မှမြေကြီးပင်လေတစ်ပင်များတို့၌လေမလာစေခြင်းဟာကောင်းကင်တမန်လေးပါးတို့သည်မြေ၏လေးမျက်နှာလေတို့ကိုကိုင်၍မြေလေးမျက်နှာ၌ရပ်နေသည်ကိုငါမြင်၏အသက်ရှင်တော်မူသောဘုရားသခင်၏တံဆိပ်ပါသောကောင်းကင်တမန်တစ်ပါးသည်အရှိမျက်နှာကတက်လာသည်ကိုငါမြင်၏သူသည်လည်းမြေနှင့်ပင်လယ်ကိုညှင်းဆဲရသောအခွင့်ရှိသောကောင်းကင်တမန်လေးပါးကိုအသံလွှင့်၍ငါတို့ဘုရားသခင်၏ကျွန်တို့ကိုနဖူး၌တံဆိပ်မခတ်မီတိုင်အောင်မြေပင်လယ်တစ်ပင်တို့ကိုမညှင်းဆဲပါနှင့်ဟုကြီးသောအသံနှင့်ကြွေးကြော်လေ၏တံဆိပ်ခတ်ခြင်းကိုခံရသောသူအရေအတွက်ကိုငါကြား၍ဣသရေလအမျိုးသားတို့၌အသီးသီးသောအမျိုးအနွယ်တဲကလူ1,440,000တို့သည်တံဆိပ်ခတ်ခြင်းကိုခံရကြ၏ယုဒအမျိုးတဲက12,000ရုဗင်အမျိုးတဲက12,000ဂက်အမျိုးတဲက12,000အာရှာအမျိုးတဲက12,000နာသလိအမျိုးတဲက12,000မနာရှေအမျိုးတဲက12,000ရှိမောင်အမျိုးတဲက12,000လေဝိအမျိုးတဲက12,000ဣသခာအမျိုးတဲက12,000ဇာဗုလုန်အမျိုးတဲက12,000ယောသအမျိုးတဲက12,000ဗင်္ယာမိန်အမျိုးတဲက12,000တို့သည်တံဆိပ်ခတ်ခြင်းကိုခံရကြ၏အငယ်9မှ12ထိုနောက်မှငါကြည့်လျင်အသီးအသီးဘာသာစကားကိုပြောသောလူအမျိုးအနွယ်ခပ်သိမ်းတို့အထဲမှထွက်၍အဘယ်သူမျှမရေတွက်နိုင်သောလူများအပေါင်းတို့သည်ဖြူသောဝတ်လုံကိုဝတ်ဆင်လျက်စွန်ပလွံကက်ကိုကိုင်လျက်ပလင်တော်ရှိသိုးတငယ်ရှိမှရပ်နေကြ၏သူတို့ကလည်းပလင်ပေါ်မှထိုင်တော်မူသောငါတို့၏ဘုရားသခင်နှင့်သိုးတငယ်သည်ကယ်တင်တော်မူခြင်းချမ်းသာရှိတော်မူစေတည်းဟုကြီးသောအသံနှင့်ကြွေးကြော်ကြ၏ပလင်တော်မှစသောအသက်ကြီးသူတို့နှင့်သတ္တဝါလေးပါး၏ပတ်ဝန်းကျင်၌ရပ်နေသောကောင်းကင်တမန်အပေါင်းတို့သည်ပလင်တော်ရှေ့မှပြပ်ဝပ်၍ဘုရားသခင်ကိုကိုးကွယ်လျက်အာမင်
ငါတို့၏ဘုရားသခင်သည်ကဘာဆက်ဆက်ကောင်းကြီးမင်္ဂလာဘုံပညာနှင့်တကွကျေးဇူးချီးမွမ်းခြင်းဂုဏ်တရေတကိုးတတ္တိရှိတော်မူစေတည်းအာမင်ဟုပြောဆိုကြ၏73 အသက်ကြီးသူတစ်ပါးကလည်းဖြူသောဝတ်လုံကိုဝတ်ဆင်သောဤသူတို့သည်အဘယ်သူနည်းအဘယ်အရပ်ကလာကြသနည်းဟုငါအားမေးမြန်းလျှင်ငါကသခင်ကိုယ်တော်သိပါ၏ဟုပြန်လျှောက်၏သူကလည်းဤသူတို့သည်ကြီးစွာသောဆင်းရဲဒုက္ခအထဲကထွက်မြောက်၍မိမိတို့ဝတ်လုံကိုသိုးတငယ်၏အသွေး၌လျှော်၍ဖြူစေသောသူဖြစ်ကြသည်ထိုကြောင့်ဘုရားသခင်၏ပလင်တော်ရှေ့မှနေရာကိုရ၍ဗိမာန်တော်၌ဘုရားဝတ်ကိုနေ့ညမပြတ်ပြုရကြ၏ပလင်ပေါ်မှထိုင်တော်မူသောသူသည်သူတို့တွင်ကျိန်းဝတ်တော်မူမည်သူတို့သည်နောက်တဖန်ရေစာကိုမငတ်မမွတ်ရကြနေအောင်ကြီးအလင်းမထီရအဘဲအပူကိုမျှမခံရကြအကြောင်းမူကားပလင်တော်အတွင်း၌ရှိသောသိုးတငယ်သည်သူတို့ကိုလှုပ်ကြွေး၍အသက်ဆန်းရည်တွင်သို့လမ်းပြလိမ့်မည်ဘုရားသခင်သည်လည်းသူတို့မျက်စိ၌မျက်ရည်ရှိသမျှတို့ကိုတုတ်တော်မူမည်ဟုဆိုလေ၏ဗျာဒိတ်ကျမ်းခန်းကြီးရှိအငယ်1မှ5တတ္တမတစိတ်ကိုဖွင့်သောအခါကောင်းကင်ဘုံ၌နာယီဝက်မြတိတ်ဆိတ်စွာနေကြ၏ဘုရားသခင်ရှေ့တော်၌ရပ်နေသောကောင်းကင်တမန်9ပါးကိုငါမြင်၏သူတို့၌တံပိုး9လုံးကိုပေး၏ကောင်းကင်တမန်တပါးသည်လာ၍ရွှေလင်ပန်းကိုကင်လျက်ရစ်ပလင်နားမှရပ်နေ၏ပလင်တော်ရှေ့၌ရှိသောရွှေရစ်ပလင်ပေါ်မှာတန်ရှင်းသူအပေါင်းတို့၏ပဌနာနှင့်အတူဆက်ကပ်ခြင်းငှာမိရှို့သောနံ့သာပေါင်းအများကိုထိုသူ၌ပေး၏မိရှို့သောနံ့သာပေါင်း၏အခိုးအငွေ့သည်တန်ရှင်းသူတို့၏ပဌနာများနှင့်အတူကောင်းကင်တမန်၏လက်ထဲကဘုရားသခင်ရှေ့တော်သို့တက်လေ၏ကောင်းကင်တမန်သည်လင်ပန်းကိုယူ၍ရစ်ပလင်၏မီးနှင့်ပြည့်စေပြီးမှမြေကြီးအပေါ်သို့ချလိုက်သည်ဖြစ်၍အတန်မြည်ခြင်းမိုးချုံခြင်းလျှက်စစ်ပြက်ခြင်းမြေကြီးလှုပ်ခြင်းဖြစ်ကြ၏အငယ်6မှ73တဘိုး9လုံးရှိသောကောင်းကင်တမန်9ပါးတို့သည်မှုတ်အံ့သောငှာမိမိတို့ကိုပြင်ဆင်ကြ၏ပထမသူသည်တဘိုးမှုတ်သောအခါမိုးသည်ဖြစ်၏အသွေးနှင့်ရောနှောသောမီးလည်းဖြစ်၏မြေကြီးပေါ်သို့ချလိုက်၍မြေသုံးစုတစုတစ်ပင်သုံးစုစုစိမ်းသောမြက်ပင်ရှိသမျှတို့ကိုကျွမ်းလောင်လေ၏ဒုတိယကောင်းကင်တမန်သည်တဘိုးမှုတ်သောအခါမီးလောင်သောတောင်ကြီးကိုပင်လယ်ထဲသို့ချလိုက်တဲ့ကဲ့သို့ဖြစ်၍ပင်လယ်သုံးစုတစုသည်အသွေးဖြစ်၏ပင်လယ်၌အသက်ရှင်သောတရဝါသုံးစုတစုလည်းသေ၏သင်္ဘောသုံးစုတစုလည်းပြည့်၏တတိယကောင်းကင်တမန်သည်တဘိုးမှုတ်သောအခါမီးခွက်ကဲ့သို့ထွန်းတောက်သောကြယ်ကြီးသည်ကောင်းကင်ကကျ၍မြစ်သုံးစုတစုသို့၎င်းစမ်းရည်တွင်သို့၎င်းရောက်၏ထိုကြယ်သည်ဒေါနရွက်ဟုသောအမည်ရှိ၏ရေသုံးစုစုသည်ဒေါနရွက်ဖြစ်၍ရေခါသောကြောင့်လူအများတို့သည်သေကြ၏စတုထကောင်းကင်တမန်သည်တဘိုးမှုတ်သောအခါနေသုံးစုတစုလသုံးစုတစုကြယ်သုံးစုစုကြက်၍သုံးစုတစုမိုက်လေ၏နေသုံးစုစုညသုံးစုစုသည်အလင်းမရှိထိုအခါငါကြည့်လျင်ရွှေလင်းတတကောင်ကကျွင်းသေးသောကောင်းကင်တမန်3ပါးမှုတ်လူလက်တန့်သောတဘိုးတန်ကြောင့်မြေကြီးသားတို့သည်အမင်္ဂလာအမင်္ဂလာအမင်္ဂလာရှိကြ၏ဟုကောင်းကင်အလယ်၌ပြန်ဝဲ၍ကြီးသောအတန်နှင့်ဆိုသည်ကိုငါကြား၏ဗျာဒိတ်ကျမ်းခန်းကြီး9အငယ်1မှ5ပိစမကောင်းကင်တမန်သည်တဘိုးမှုတ်သောအခါကျဲတလုံးသည်ကောင်းကင်ကမြေကြီးပေါ်သို့ကျသည်ကိုငါမြင်၏သူ၌အ내ဆုံးသောတွင်၏သော့ကိုအပ်ပေးသည်ဖြစ်၍သူသည်အ내ဆုံးသောတွင်ကိုဖွင့်လျင်ကြီးစွာသောမိဖို့၏အခိုးကဲ့သို့အခိုးသည်တွင်ထဲကတက်လေ၏ထိုတွင်၏မိခိုးကြောင့်နေနှင့်အာကာသကောင်းကင်သည်မှောင်မိုက်လေ၏ဂျိုင်းကောင်တို့သည်မိခိုးအထဲကမြေကြီးပေါ်သို့ထွက်၍မြေကင်းမိကောက်တကိုးကဲ့သို့တကိုးကိုရကြ၏မြေ၏မြက်ပင်မှဆ၍စိမ်းသောအရာများတစ်ပင်များအပေါင်းတို့ကိုထား၍နဖူး၌ဘုရားသခင်၏တံဆိပ်ခတ်ခြင်းကိုမ
မခံသောလူတို့ကိုသာညှဉ်းဆဲမည်အကြောင်းသူတို့အားပညတ်ထား၏တံဆိပ်ခတ်ခြင်းကိုမခံသောသူတို့ကိုကားတတ်ရသောအခွင့်မရှိငါးလပတ်လုံးပြင်းစွာသောဝေဒနာဖြစ်စေသောအခွင့်ရှိ၏ထိုဂျိုင်းကောင်ဖြစ်စေသောဝေဒနာသည်ကားကင်းမိကောက်သည်လူကိုထိုးသောဝေဒနာကဲ့သို့ဖြစ်တည်းအငယ်6မှ12ထိုနေ့ရက်ကာလ၌လူတို့သည်တေခြင်းကိုရှာကြလိမ့်မည်ရှာတော်လဲမတွေ့ရကြအလွန်တေခြင်းတော်လဲတေမင်းသည်သူတို့ထံမှပြေးသွားလိမ့်မည်ထိုဂျိုင်းကောင်တို့၏အစင်းတရံသည်စစ်တိုက်ခြင်းငှာပြင်ဆင်သောမြင်း၏အစင်းတရံနှင့်တူ၏ကောင်းပေါ်မှရွှေတရဖူကိုဆောင်းဟန်ရှိ၏မျက်နာသည်လူမျက်နာကဲ့သို့ဖြစ်၏သပင်သည်မိန်းမသပင်ကဲ့သို့ဖြစ်၏သွားသည်လည်းခြင်သည်သွားကဲ့သို့ဖြစ်၏ရင်အုပ်တစားသည်တန်ရင်အုပ်စားကဲ့သို့ဖြစ်၏အတောင်ခတ်သောအတန်သည်စစ်တိုက်၍ပြေးလာသောမြင်းရထားအများ၏အတန်ကဲ့သို့ဖြစ်၏အမီးသည်ကင်းမိကောက်နှင့်တူ၏အမီး၌လည်းဆူးရှိ၏လူတို့ကိုငါးလပတ်လုံးညှဉ်းဆဲရသောအခွင့်တကိုးရှိ၏သူတို့၏ရှင်မြင်းမူကားဟေဘဲဘာသာအားဖြင့်အဘဒုံဟူ၍၎င်းဟေလသဘာသာအားဖြင့်အာပေါလျုံဟူ၍၎င်းခေါ်ဝေါ်သောအနက်ဆုံးသောတွင်တမန်ဖြစ်၏အမင်္ဂလာတပါးလွန်ပြီထိုနောက်မှအမင်္ဂလာနှစ်ပါးလာလေဦးမည်အငယ်73မှ16ဆဋ္ဌမကောင်းကင်တမန်သည်တဘိုးမှုတ်သောအခါဘုရားသခင်ရှေ့တော်၌ရှိသောရွှေရစ်ပလင်၏ဂျိုလေးချောင်းတဲကထွက်သောအသံကားဥဖရတ်မြစ်ကြီးနားမှချီနှောင်လျက်ရှိသောကောင်းကင်တမန်လေးပါးကိုလွှတ်လော့ဟုတဘိုးရှိသောဆဋ္ဌမကောင်းကင်တမန်အားဆိုသည်ကိုငါကြား၏ထိုအခါလူသုံးစုတစုကိုအသေးတက်ခြင်းငှာတနာရီတရက်တလတနှစ်အဖို့ပြင်ဆင်သောကောင်းကင်တမန်လေးပါးတို့ကိုလွှတ်လေ၏မြင်းစည်းသူရဲတို့၏အရေအတွက်ကနှစ်သင်္ချေဖြစ်၏ထိုအရေအတွက်ကိုငါကြားရ၏အငယ်19မှ21ထိုအတူဗျာဒိတ်ယူပါယုံ၌ထင်ရှားသောမြင်းတို့ကို၎င်းကန့်မီးဝါကိန်တုကြောက်နှင့်ပြီးသောရင်အုပ်တစားရှိသောမြင်းစည်းသူရဲတို့ကို၎င်းငါမြင်ရ၏မြင်းတို့၏ခေါင်းသည်ခြင်သေးခေါင်းကဲ့သို့ဖြစ်၏သူတို့၏ကတွင်တဲကလည်းကန့်မီးလျံမိကိုထွက်ကြ၏သူတို့၏ကတွင်တဲကထွက်သောကန့်မီးလျံမိကိုဒီဟုသောဘေးသုံးပါးကြောင့်လူသုံးစုတစုသေကြ၏အကြောင်းမူကားသူတို့တကိုးသည်ကတွင်၌၎င်းအမီး၌၎င်းတည်၏အမီးသည်ခေါင်းနှင့်ပြည့်စုံ၍မွေနှင့်တူ၏အမီးအားဖြင့်ညှင်းဆဲတတ်ကြ၏ထိုဘေးဒဏ်ကြောင့်မသေဘဲကျွင်းသောလူတို့သည်နတ်တို့ကို၎င်းမမြင်နိုင်မကြားနိုင်မတွာလာနိုင်သောရွှေရုပ်ထုငွေရုပ်ထုကြေးနီရုပ်ထုကြောက်ရုပ်ထုတက်သားရုပ်ထုတို့ကို၎င်းမကိုးကွယ်ဘဲနေခြင်းဟာကိုလက်နှင့်လုပ်သောအရာများကိုနောင်တမရဘဲနေကြ၏ကိုကျင့်သောအကျင့်ဒီဟုသောလူအသက်ကိုတတ်ခြင်းသူတစ်ပါးကိုပြုစားခြင်းမတရားသောမေထုံ၌မှီဝဲခြင်းသူဥစ္စာကိုခိုးခြင်းအမှုများကိုလည်းနောင်တမရဘဲနေကြ၏ဗျာဒိတ်ကျမ်းအခန်းကြီး30အငယ်1မှ9ခွန်အားကြီးသောကောင်းကင်တမန်တပါးသည်မိုးတိမ်ကိုဝတ်လျက်ကောင်းကင်ကဆင်းသက်သည်ကိုငါမြင်၏သူ၏ခေါင်းပေါ်၌တက်တန့်ရှိ၏သူ၏မျက်နှာသည်နေကဲ့သို့ဖြစ်၏သူ၏ခြေသည်လည်းမီးခဲတိုင်ကဲ့သို့ဖြစ်၏ဖွင့်ထားသောစာဆောင်ငယ်ကိုကင်လျက်ရှိ၏လက်ရာခြေသည်ပင်လယ်ပေါ်မှ၎င်းလက်ဝဲခြေသည်မြေကြီးပေါ်မှ၎င်းနင်း၍ခြင်သေးဟောက်တကဲ့သို့ကြီးသောအတန်နှင့်ကြွေးကြော်လေ၏ကြွေးကြော်ပြီးမှမိုးကြိုးတန်9ချက်မြည်လေ၏မိုးကြိုးတန်9ချက်မြည်ပြီးမှငါသည်ရေးမှတ်မည်ဟုအားထုတ်တော်ကောင်းကင်မှထွက်သောအတန်ကားမိုးကြိုးတန်9ချက်မြည်သောအရာကိုတစိတ်ခတ်လောမရေးမမှတ်နှင့်ဟုဆိုသည်ကိုငါကြား၏ထိုအခါငါမြင်၍မြေနှင့်ပင်လယ်ပေါ်မှရပ်နေသောကောင်းကင်တမန်သည်လက်ရလက်ကိုကောင်းကင်သို့ချီပြီးလျှင်ဘုရားသခင်၏ကျွန်တော်မျိုးပရောဖက်တို့အားဝမ်းမြောက်เสียတဲ့ကိုဗျာဒိတ်ထားတော်မူသည်နှင့်ဆက်ဆိုင်သောဘုရားသခင်နက်နဲသောအရာသည်
ကာလမနေဘဲတတ္တမကောင်းကင်တမန်တဘိုးမှုတ်ခြင်းအတန်မြည်သောနေ့ရက်ကာလ၌ပြည့်စုံခြင်းသို့ရောက်မည်ဟုကောင်းကင်မြေကြီးသမုတ်တရားကို၎င်းအရရ၌ရှိသမျှတို့ကို၎င်းဖန်ဆင်း၍ကဘာဆက်ဆက်အသက်ရှင်တော်မူသောသူကိုတိုင်တည်၍ကျိန်ဆိုခြင်းကိုပြုလေ၏အငယ်၈မှ10ငါကြားရသောကောင်းကင်အတန်သည်တဖန်ငါအားပြောသည်ကားမြေနှင့်ပင်လယ်ပေါ်မှရပ်နေသောကောင်းကင်တမန်၏လက်၌ဖွင့်ထားလျက်ရှိသောစာဆောင်ငယ်ကိုတွား၍ယူလော့ဟုဆိုလျင်ငါသည်ကောင်းကင်တမန်ထံသို့တွား၍စာဆောင်ငယ်ကိုပေးပါဟုတောင်း၏သူကလည်းယူ၍စားလော့ဝမ်းကိုခါစေလိမ့်မည်သို့တော်လည်းပါးစပ်၌ပြားရည်ကဲ့သို့ချိုလိမ့်မည်ဟုဆိုလျင်ငါသည်စာဆောင်ကိုကောင်းကင်တမန်၏လက်မှယူ၍စား၏ပါးစပ်၌ပြားရည်ကဲ့သို့ချို၏စားပြီးမှဝမ်း၌ခါ၏ကောင်းကင်တမန်ကလည်းသင်သည်အသီးသီးဘာသာစကားကိုပြောသောလူအမျိုးမျိုးတို့၌၎င်းရှင်ဘုရင်တို့၌၎င်းတဖန်ပရောဖက်ပြု၍ဟောပြောရမည်ဟုဆိုလေ၏ဗျာဒိတ်ကျမ်းခန်းကြီး7အငယ်1မှ6တဖန်လှံတံနှင့်တူသောကျူပင်တစ်လုံးကိုငါအားပေး၍ငါကိုပြောဆိုသည်ကားထလော့ဘုရားသခင်၏ဗိမာန်တော်နှင့်ရစ်ပလင်ကိုတိုင်းလော့ဗိမာန်တော်၌ကိုးကွယ်သောသူတို့ကိုလည်းရေတွက်လော့ဗိမာန်တော်တိုင်းကိုမတိုင်းနှင့်ပယ်ထားလော့တပါးမျိုးသားတို့၌အပ်ပေးပြီသူတို့သည်တန်ရှင်းသောမြို့တော်ကိုလ42လပတ်လုံးနင်းကြလိမ့်မည်ငါ၏တက်တေခံနှစ်ပါးကိုငါအခွင့်ပေးမည်သူတို့သည်ရှောတေဝတ်ကိုဝတ်လျက်အရက်1260ပတ်လုံးပရောဖက်ပြုကြလိမ့်မည်ထိုသူတို့သည်ကားမြေကြီးအရှင်၏ရှေ့တော်၌စိုက်ထားသောတန်လွင်ပင်နှစ်ပင်နှင့်မိခွက်နှလုံးဖြစ်သည်တစုံတယောက်သောသူသည်သူတို့ကိုညှင်းဆဲခြင်းငှာအလိုရှိလျင်သူတို့၏ကတွင်တဲကမီးထွက်၍ရန်သူတို့ကိုမြို့တတ်၏တစုံတယောက်သောသူသည်ထိုသူတို့ကိုညှင်းဆဲခြင်းငှာအလိုရှိလျင်ထိုတို့အသေးတတ်ခြင်းကိုခံရမည်ထိုသူတို့သည်ပရောဖက်ပြုသောနေ့ရက်ကာလ၌မိုးမရွာစေခြင်းငှာမိုးကောင်းကင်ကိုပိတ်ရသောအခွင့်မြည်ရည်တွင်းရည်ကိုအသွေးဖြစ်စေရသောအခွင့်မိမိတို့အလိုရှိသမျှသောအခါ၌ဘေးအမျိုးမျိုးဖြင့်မြေကြီးကိုဒဏ်ခတ်ရသောအခွင့်ကိုရကြ၏အငယ်9မှ14သူတို့သည်တပ်တေခံပြီးသောအခါအ내ဆုံးသောတွင်တဲကတက်သောသားရဲသည်သူတို့ကိုစစ်တိုက်၍အောင်လိမ့်မည်အသက်ကိုတပ်ပြီးမှသူတို့သခင်သည်လက်ဝါးကတိုင်မှအသေးခံတော်မူသောအရက်ဒီဟုသောတောတုံဟူ၍၎င်းအဲဂုတ္တုဟူ၍၎င်းအတွင်းအ내အားဖြင့်ခေါ်ဝေါ်သောမြို့ကြီး၏လမ်း၌အလောင်းကောင်တို့သည်နေရစ်ကြလိမ့်မည်အသီးအသီးဘာသာစကားကိုပြောသောလူအမျိုးအနွယ်တို့သည်3ရက်ခွဲပတ်လုံးအလောင်းကောင်တို့ကိုမြင်ရ၍တင်းကြိုခြင်းကိုမြစ်တားကြလိမ့်မည်မြေကြီးပေါ်မှနေသောသူတို့သည်ထိုအလောင်းကောင်တို့ကိုမြင်သောအခါဝမ်းမြောက်၍ပျော်မွေ့ခြင်းကိုပြုကြလိမ့်မည်တယောက်ကိုတယောက်လက်ဆောင်ပေးလိုက်ကြလိမ့်မည်အကြောင်းမူကားအထက်ကထိုပရောဖက်နှစ်ပါးတို့သည်မြေကြီးပေါ်မှနေသောသူတို့ကိုပြင်းစွာနှောက်ယှက်ညှဉ်းဆဲကြသည်ဟုငါအားပြောဆိုလေ၏ထိုနောက်3ရက်ခွဲလွန်ပြီးလျှင်ဘုရားသခင်ထံတော်ကအသက်ဝိညာဉ်သည်သူတို့၌ဝင်သဖြင့်သူတို့သည်မတ်တတ်ထ၍မြင်သမျှသောသူတို့သည်အလွန်ကြောက်ရွံ့ကြ၏ကောင်းကင်ကထွက်သောအတန်ကြီးကားဤအရက်သို့တက်ကြလော့ဟုမိမိတို့အားပြောဆိုသည်ကိုသူတို့သည်ကြားလျင်မိုးတိမ်ဖြင့်ကောင်းကင်သို့တက်၍ရန်သူတို့သည်မြင်ကြ၏ထိုအချိန်နာရီ၌ကြီးစွာသောမြေလှုပ်ခြင်းဖြစ်၍မြို့ရိုးဆယ်စုတစုပြိုလေ၏ထိုမြေလှုပ်ခြင်း၌လူ9,000သေကြ၏ကျွင်းသောသူတို့သည်ကြောက်ရွံ့၍ကောင်းကင်ဘုံ၏အရှင်ဘုရားသခင်ကိုချီးမွမ်းကြ၏ဒုတိယအမင်္ဂလာလွန်ပြီတတိယအမင်္ဂလာသည်အလျင်အမြန်လာလိမ့်မည်အငယ်15မှ19တတ္တမကောင်းကင်တမန်သည်တဘိုးမှုတ်သောအခါကောင်းကင်ဘုံ၌ကြီးသောအသံတို့ကလောကီနိုင်ငံသည်ငါတို့အရှင်၏နိုင်ငံဖြစ်လေပြီထိုအရှင်၏
ခရစ်တော်နိုင်ငံဖြစ်လေပြီသူသည်လည်းကဘာဆက်ဆက်စိုးစံတော်မူမည်ဟုပြောဆိုကြ၏ဘုရားသခင်ရှေ့တော်၌မိမိတို့ပလင်ပေါ်မှထိုင်သောအသက်ကြီးသူ24ပါးတို့သည်ပြတ်ဝတ်၍ဘုရားသခင်ကိုကိုးကွယ်လျက်အနန္တတန်ခိုးနှင့်ပြည့်စုံ၍ပစ္စုပန်အတိတ်အနာဂတ်ကာလအစဉ်ရှိတော်မူသောထာဝရရှင်ဘုရားသခင်ကိုယ်တော်၏မဟာတန်ခိုးတော်ကိုယူဆောင်၍စိုးစံတော်မူသောကျေးဇူးတော်ကိုကျွန်ုပ်တို့သည်ချီးမွမ်းပါ၏လူမျိုးတို့သည်အမျက်ထွက်ကြသည်ဖြစ်၍အမျက်တော်သည်လည်းရောက်ပါပြီတေလွန်သောသူတို့ကိုတရားစီရင်ဆုံးဖြတ်တော်မူ၍ကိုယ်တော်၏ကျွန်တည်းဟုသောပရောဖက်တို့အား၎င်းတန်ရှင်းသူတို့အား၎င်းကိုယ်တော်ကိုကြောက်ရွံ့ရိုသေသောသူအကြီးငယ်တို့အား၎င်းဆုကျေးဇူးကိုပေးသနာတော်မူ၍မြေကြီးကိုဖျက်ဆီးသောသူတို့ကိုဖျက်ဆီးတော်မူသောအချိန်ရောက်ပါပြီဟုလျှောက်ဆိုကြ၏တဖန်ကောင်းကင်ဘုံ၌ဘုရားသခင်၏ဗိမာန်တော်ကိုဖွင့်ထား၍ဗိမာန်တော်ထဲမှပဋိညာဉ်သေတ္တာတော်ထင်ရှားလေ၏လျှက်စစ်ပြက်ခြင်းအတန်မြည်ခြင်းမိုးချုံခြင်းမြေလှုပ်ခြင်းအလုံးကြီးစွာသောမိုးသီးကျခြင်းဖြစ်ကြ၏ဗျာဒိတ်ကျမ်းအခန်းကြီး7အငယ်1မှ6ကောင်းကင်၌ကြီးစွာသောနမိတ်လက္ခဏာဟုမူကားမိမတူသည်နေကိုဝတ်လျက်လာကိုခြေဖြင့်နင်းလျက်မိမိခေါင်းပေါ်၌ကျဲဆက်နှလုံးဖြင့်ပြီးသောတရဖူကိုဆောင်းလျက်ပေါ်လာ၏ထိုမိမသည်ကိုယ်ဝန်ဆောင်၍ဖွာအံ့သောဝေဒနာပြင်းသောကြောင့်အော်ဟစ်လေ၏ကောင်းကင်၌အခြားသောနမိတ်လက္ခဏာပေါ်လာသည်ကားအဆင်းနီသောနဂါးကြီးသည်ခေါင်းခုနှလုံးဂျိုးဆယ်ချောင်းနှင့်တကွခေါင်းပေါ်၌တရဖူခုနစုကိုဆောင်းလျက်ရှိ၏သူ၏အမီးသည်ကောင်းကင်ကျဲသုံးစုတစုကိုဆွဲငင်၍မြေကြီးသို့ချလိုက်လေ၏သားကိုဖွာလူသောမိမသည်ဖွာသောအခါနဂါးသည်ထိုသားကိုကိုက်စားမိအကြံနှင့်မိမရှိ၌ရပ်နေ၏ထိုမိမသည်လူမျိုးတကာတို့ကိုတန်လှန်တန်နှင့်အုပ်ဆိုးလက်တန့်သောသားယောက်ျားကိုဖွားမြင်၏ထိုသားကိုဘုရားသခင်ထံသို့၎င်းပလင်တော်သို့၎င်းချီယူတော်မူ၏မိမသည်အရက်1260ပတ်လုံးတော၌ကျွေးမွေးခြင်းကိုခံရမည်အကြောင်းဘုရားသခင်ပြင်ဆင်တော်မူသောအရက်သို့ပြေးလေ၏အငယ်9မှ12ကောင်းကင်၌စစ်ဖြစ်၏မိခေလနှင့်သူ၏ကောင်းကင်တမန်တို့သည်နဂါးကိုစစ်တိုက်ကြ၏နဂါးနှင့်သူ၏တမန်တို့သည်စစ်တိုက်၍မနိုင်ကြကောင်းကင်၌လည်းသူတို့နေเสียမရှိထိုအခါဤလောကတနိုင်ငံလုံးကိုလှည့်ပြား၍မာနစာတန်အမည်ရှိသောရှေးမွေဟောင်းဒီဟုသောနဂါးကြီးကို၎င်းသူနှင့်အတူသူ၏တမန်တို့ကို၎င်းမြေကြီးသို့ချလိုက်ကြ၏ကောင်းကင်ဘုံ၌ကြီးသောအတန်ကားယခုမှကယ်တင်ခြင်းဖြစ်၏တကိုးတော်လည်းဖြစ်၏ငါတို့ဘုရားသခင်၏နိုင်ငံတော်နှင့်သူ၏ခရစ်တော်၏အာဏာတော်ဆက်လည်းဖြစ်၏အကြောင်းမူကားငါတို့ညီကိုများကိုငါတို့ဘုရားသခင်ရှေ့တော်၌နိညံ့မပြတ်အပြစ်တင်သောရန်သူကိုအောက်သို့ချလေပြီသူတို့သည်တိုးတငယ်၏အသွေးအားဖြင့်၎င်းမိမိတို့တက်သေးခံချက်နှုတ်ကပတ်တရားအားဖြင့်၎င်းအောင်မြင်၍အသေးခံသည့်တိုင်အောင်ကိုအသက်ကိုမနှမျောကြထိုကြောင့်ကောင်းကင်နှင့်ကောင်းကင်သားတို့ရွှင်လန်းကြလော့မြေကြီးနှင့်ပင်လယ်သည်အမင်္ဂလာရှိ၏အကြောင်းမူကားမာနသည်မိမိကာလတခဏသာရှိသည်ကိုသိ၍ပြင်းစွာသောဒေါသအမျက်နှင့်တကွသင်တို့ရှိရာသို့ဆင်းလေပြီဟုဆိုကြသည်ကိုငါကြား၏အငယ်73မှ19ထိုနဂါးသည်မြေကြီးသို့ကိုကြသည်ကိုသိမြင်လေသောသားယောက်ျားကိုဖွားမြင်သောမိန်းမကိုညှင်းဆဲ၏မိန်းမသည်ထိုမွေနှင့်လွတ်၍တကာလနှစ်ကာလကာလတဝက်ပတ်လုံးကျွေးမေးခြင်းကိုခံရာအရပ်ဒီဟုသောတောအရပ်သို့ပြန်နိုင်မည်အကြောင်းရွှေလင်းတကြီး၏အတောင်နှစ်ဖက်ကိုရလေ၏ထိုအခါမိန်းမကိုရေအဟုန်ဖြင့်မျောသွားစေခြင်းငှါနဂါးသည်မိမိကတွင်တက်ကမြည်ရည်စီးတဲ့ကဲ့သို့ရေကိုမိန်းမနောက်၌ထုတ်ပစ်လေ၏မြေကြီးသည်မိန်းမကိုမဆ၍မိမိကတွင်ကိုဖွင့်ပြီးလျှင်နဂါး၏ကတွင်တက်ကထုတ်ပစ်သောမြည်ရည်ကိုမျိုးလေ၏နဂါးသည်မိန်းမကိုအညှိုးထား၏ဘုရားသခင်၏ပညတ်တော်တို့ကိုကျင့်၍ယေရှု၏
သက်သေခံတော်မူချက်ကိုဆွဲလန်းသောသူတည်းဟူသောထိုမိန်းမ၌ကြွင်းသောအမျိုးအနွယ်ကိုစစ်တိုက်ခြင်းငှါသွား၏ဗျာဒိတ်ကျမ်းခန်းကြီး73အငယ်1မှ4ပင်လယ်နား၌သဲပေါ်မှငါရပ်၍သားရဲတကောင်သည်ခေါင်းခုနလုံးဂျိုးဆယ်ချောင်းနှင့်တကွဂျိုးပေါ်၌တရဖူဆယ်စုကိုဆောင်းလျက်ခေါင်းပေါ်၌လည်းဘုရားသခင်အသရေတော်ကိုရှုံချသောနာမရှိလျက်ပင်လယ်ထဲကတက်သည်ကိုမြင်၏ထိုသို့ငါမြင်သောသားရဲသည်ကျက်သစ်နှင့်တူ၏သူ၏ခြေသည်ဝန်ခြေကဲ့သို့ဖြစ်၏သူ၏နှုတ်သည်လည်းခြင်္သေ့နှုတ်ကဲ့သို့ဖြစ်၏နဂါးသည်မိမိတန်ခိုးနှင့်မိမိပလ္လင်ကို၎င်းကြီးစွာသောအာဏာစက်ကို၎င်းသားရဲ၌အပ်ပေး၏သားရဲ၏ခေါင်းတစ်လုံးသည်သေအောင်ကွပ်မျက်ပြီးတကဲ့သို့ဖြစ်၍သေစေသောဒဏ်ချက်သည်ပျောက်လျက်ရှိ၏မြေကြီးသားအပေါင်းတို့သည်သားရဲနောက်သို့လိုက်၍အံ့ဩကြ၏ထိုသားရဲ၌အာဏာစက်ကိုအပ်ပေးသောနဂါးကိုကိုးကွယ်ကြ၏သားရဲကိုလည်းကိုးကွယ်၍အဘယ်သူသည်သားရဲနှင့်တူသနည်းအဘယ်သူသည်သူ့ကိုစစ်ပြိုင်နိုင်သနည်းဟုပြောဆိုကြ၏အငယ်9မှ10ထိုသားရဲသည်လည်းကြီးစွာသောစကားကို၎င်းဘုရားသခင်ကိုပြစ်မှားသောစကားကို၎င်းပြောတတ်သောနှုတ်နှင့်ပြည့်စုံ၍လ42လပတ်လုံးစီရင်ရသောအခွင့်ကိုရ၏ဘုရားသခင်ကိုပြစ်မှားသောစကားအားဖြင့်နာမတော်နှင့်တဲတော်ကို၎င်းကောင်းကင်သားတို့ကို၎င်းပြစ်မှားခြင်းငှါနှုတ်ကိုဖွင့်ထား၏တန်ရှင်းသူတို့ကိုစစ်တိုက်၍နိုင်ရသောအခွင့်ကိုရ၏အသီးအသီးဘာသာစကားကိုပြောသောလူအမျိုးအနွယ်ခပ်သိမ်းတို့ကိုအုပ်စိုးရသောအခွင့်ကိုလည်းရ၏ကွပ်မျက်သောသိုးတငယ်၏အသက်စာဆောင်၌ကဘာဦးကပင်စင်ရင်ဝင်သောမြေကြီးသားအပေါင်းတို့သည်သားရဲကိုကိုးကွယ်ကြ၏နားရှိသောသူမည်ဒီကားကြားပါစေသူတစ်ပါးကိုဖန်ဆီးယူသွားသောသူသည်ကိုယ်တိုင်ဖန်ဆီးယူသွားခြင်းကိုခံရလိမ့်မည်ဓာဖြင့်တတ်တတ်သောသူသည်လည်းကိုယ်တိုင်ဓာဖြင့်သေရမည်ဤအရာ၌တန်ရှင်းသူတို့သည်လည်းသီးခံเสียအကြောင်းယုံကြည်เสียအကြောင်းရှိ၏အငယ်7မှ18အခြားသောသားရဲတကောင်သည်သိုးတငယ်၏ဂျိုနှင့်တူသောဂျိုနှစ်ချောင်းရှိ၍နဂါးကဲ့သို့စကားပြောလျက်မြေကြီးထဲကထွက်သည်ကိုငါမြင်၏ထိုသားရဲသည်သူ့အရင်ဖြစ်သောပထမသားရဲ၏အာဏာစက်ရှိသမျှကိုသုံးဆွဲ၏သေစေသောဒဏ်ချက်ပျောက်ခဲ့ပြီးသောပထမသားရဲကိုမြေကြီးမှစ၍မြေကြီးသားတို့သည်ကိုးကွယ်စေခြင်းငှါပြု၏ကြီးစွာသောနမိတ်လက္ခဏာတို့ကိုလည်းပြ၏လူတို့မျက်မှောက်၌ကောင်းကင်ကမြေကြီးပေါ်သို့မိကိုဆင်းစေ၏ပထမသားရဲရှိ၌ပြပိုင်သောနမိတ်လက္ခဏာတို့အားဖြင့်မြေကြီးသားတို့ကိုလှည့်ပြ၏ဓာနှင့်ခုတ်သောဒဏ်ချက်ကိုခံရ၍အသက်ရှင်သေးသောသားရဲ၏ရုပ်တုကိုလှုပ်စေခြင်းငှါမြေကြီးသားတို့ကိုမှားထား၏သားရဲ၏ရုပ်တုသည်စကားပြောနိုင်မည်အကြောင်းနှင့်မိမိကိုမကိုးကွယ်သောသူရှိသမျှတို့ကိုတတ်ခြင်းငှါပြုနိုင်မည်အကြောင်းရုပ်တု၌အသက်ကိုသွင်းပေးရသောအခွင့်ကိုလည်းရ၏ငွေတတ်သောသူဆင်းရဲသောသူကျွန်ခံရသောသူလွတ်သောသူအကြီးအငယ်ရှိသမျှတို့သည်လက်ရလက်၌ဖြစ်စေနဖူး၌ဖြစ်စေတစိမ့်လက်မှတ်ကိုခံစေခြင်းငှါ၎င်းထိုတစိမ့်လက်မှတ်ဒီဟုသောသားရဲ၏နာမဖြစ်စေနာမ၏အရေအတွက်ဖြစ်စေတခုခုကိုမခံသောသူတယောက်မျှမယောင်းမဝယ်စေခြင်းငှါ၎င်းစီရင်၏ဤရာ၌ပညာရှိ၏ဉာဏ်ရှိသောသူသည်သားရဲ၏အရေအတွက်ကိုရေတွက်စေလူ၏အရေအတွက်ဖြစ်၏666လည်းဖြစ်၏ဗျာဒိတ်ကျမ်းခန်းကြီး14အငယ်1မှ5ထိုနောက်မှငါကြည့်လျှင်သိုးတငယ်သည်ဇိအုန်တောင်ပေါ်မှရပ်နေ၏သူ၏နာမနှင့်ခမည်းတော်၏နာမကိုနဖူး၌အခရာတင်သောသူ1,4,4,000လည်းသူနှင့်အတူရှိကြ၏သမုဒ္ဒရာရေသံကြီးစွာသောမိုဃ်းကြိုးသံကဲ့သို့ကောင်းကင်ကအသံကိုငါကြား၏ထိုသို့ငါကြားသောအသံသည်စောင်းသမားများစောင်းတီးသောအသံကဲ့သို့ဖြစ်၏ပလ္လင်တော်ရှေ့၌၎င်းတရဝါလေးပါးနှင့်အသက်ကြီးသူတို့ရှေ့၌၎င်းသူတို့သည်အသက်သောတည်ခြင်းကိုဆိုကြ၏မြေကြီးမှရွေးနှုတ်သောသူ1,4,4,000မှတပါးအဘယ်သူမျှ
ထိုတည်ခြင်းကိုသင်၍မရနိုင်။ထိုသူတို့သည်ကညာဖြစ်၍မေထုန်အမှုနှင့်မညီညွတ်သောသူဖြစ်ကြ၏။သိုးသငယ်တွားလေရာရာအရပ်သို့နောက်တော်၌လိုက်သောသူဖြစ်ကြ၏။လူတို့အထဲကရွေးနှုတ်၍ဘုရားသခင်နှင့်သိုးသငယ်အဘို့အဦးသီးသောအသီးဖြစ်ကြ၏။အပြစ်နှင့်ကင်းလွတ်ကြသည်ဖြစ်၍သူတို့နှုတ်၌မုသာမရှိ။မြေကြီးပေါ်မှာနေသောသူတည်းဟူသောအသီးအသီးဘာသာစကားကိုပြောသောလူအမျိုးအနွယ်ခပ်သိမ်းတို့အားထာဝရဧဝံဂေလိတရားကိုဟောရသောကောင်းကင်တမန်တပါးကဘုရားသခင်ကိုကြောက်ရွံ့၍ချီးမွမ်းကြလော့။တရားစီရင်တော်မူသောအချိန်ရောက်လာပြီ။ကောင်းကင်မြေကြီးသမုဒ္ဒရာနှင့်စမ်းရေတွင်းတို့ကိုဖန်ဆင်းတော်မူသောအရှင်ကိုကိုးကွယ်ကြလော့ဟုကြီးသောအသံနှင့်ပြောဆို၍ကောင်းကင်အလယ်၌ပြန်ဝဲလျက်ရှိသည်ကိုငါမြင်၏။ကောင်းကင်တမန်တပါးကလည်းဗာဗုလုန်မြို့ကြီးပြိုလဲပြီ။မိမိမတရားသောမေထုန်၏အဆိပ်အတောက်တည်းဟူသောစပျစ်ရည်ကိုလူမျိုးအပေါင်းတို့အားတိုက်လေပြီးသောဗာဗုလုန်မြို့ကြီးပြိုလဲပြီဟုလိုက်၍ပြောဆို၏။ထိုမှတပါးတတိယကောင်းကင်တမန်ကအကြင်သူသည်သားရဲနှင့်သူ၏ရုပ်တုကိုကိုးကွယ်၍သူ၏တံဆိပ်လက်မှတ်ကိုနဖူး၌ခံသည်ဖြစ်စေလက်၌ခံသည်ဖြစ်စေထိုသူသည်ဘုရားသခင်၏ဒေါသဖလား၌လောင်းသောအမျက်တော်စပျစ်ရည်စစ်ကိုတောက်ရလိမ့်မည်။တန်ရှင်းသောကောင်းကင်တမန်တို့ရှေ့သိုးသငယ်ရှေ့တွင်ကန့်နှင့်ရောသောမီးထဲမှပြင်းစွာသောညှဉ်းဆဲခြင်းကိုခံရလိမ့်မည်။ထိုညှဉ်းဆဲခြင်း၏မီးခိုးသည်ကမ္ဘာအဆက်ဆက်တက်လျက်ရှိ၏။သားရဲနှင့်သူ၏ရုပ်တုကိုကိုးကွယ်၍သူ၏နာမတံဆိပ်လက်မှတ်ကိုခံသောသူတို့သည်နေ့ညဉ့်မပြတ်သက်သာမရကြဟုလိုက်၍ကြီးသောအသံနှင့်ပြောဆို၏။ဘုရားသခင်၏ပညတ်တို့ကို၎င်းယေရှု၏ယုံကြည်ခြင်းကို၎င်းစောင့်ရှောက်သောတန်ရှင်းသူတို့သည်ဤအရာ၌သည်းခံเสียအကြောင်းရှိ၏။တဖန်တုံကောင်းကင်အသံကားယခုမှစ၍သခင်ဖျား၌သေသောသူတို့သည်မင်္ဂလာရှိကြ၏ဟုရေးထားလောဟုပြောဆိုသည်ကိုငါကြား၏။ဝိညာဉ်တော်ကလည်းထိုသို့မှန်ပေ၏။ထိုသူတို့သည်ပင်ပန်းခြင်းငြိမ်းမိအကြောင်းရှိ၍သူတို့၏အကျင့်တို့သည်လည်းသူတို့နှင့်အတူလိုက်ကြ၏ဟုမိန့်တော်မူ၏။တဖန်ငါကြည့်လျှင်ဖြူသောမိုဃ်းတိမ်ရှိ၏။လူသားတော်နှင့်တူသောသူသည်ခေါင်းတော်ပေါ်၌ရွှေသရဖူကိုဆောင်းလျက်ထက်သောတံစဉ်ကိုကိုင်လျက်မိုဃ်းတိမ်ပေါ်မှာထိုင်တော်မူ၏။ကောင်းကင်တမန်တပါးသည်ဗိမာန်တော်ထဲကထွက်၍ကိုယ်တော်၏တံစဉ်ကိုလွှတ်၍စပါးကိုရိတ်တော်မူပါ။ရိတ်ရသောအချိန်ရောက်ပါပြီ။မြေကြီး၌ရိတ်เสียစပါးမှဲ့ပါပြီဟုမိုဃ်းတိမ်ပေါ်မှာထိုင်သောသူကိုကြီးသောအသံနှင့်ဟစ်လေ၏။မိုဃ်းတိမ်ပေါ်မှာထိုင်သောသူသည်မိမိတံစဉ်ကိုမြေကြီး၌သွင်း၍မြေကြီး၏စပါးကိုရိတ်တော်မူ၏။ကောင်းကင်တမန်တပါးသည်ကောင်းကင်ဘုံ၌ရှိသောဗိမာန်တော်ထဲကထွက်၍သူ၌လည်းထက်သောတံစဉ်ပါ၏။မီးကိုအစိုးရသောကောင်းကင်တမန်တပါးသည်ယဇ်ပလ္လင်ထဲကထွက်၍ထက်သောတံစဉ်ပါသောသူကိုကြီးစွာသောကြွေးကြော်ခြင်းနှင့်ခေါ်လျက်သင်၏ထက်သောတံစဉ်ကိုလွှတ်၍မြေကြီး၏စပျစ်သီးပြွတ်တို့ကိုရိတ်လော့အသီးမှဲ့ပြီဟုပြောဆို၏။ကောင်းကင်တမန်သည်လည်းမိမိတံစဉ်ကိုမြေကြီး၌သွင်း၍မြေကြီး၏စပျစ်သီးကိုရိတ်ပြီးမှဘုရားသခင်၏အမျက်တော်တည်းဟူသောနေရာတန်ဆာကြီးထဲသို့ချလေ၏။မြို့ပြင်၌နေရာတန်ဆာကိုဖိနင်း၍အသွေးသည်16ယူဇနာခရီးတစ်လျှောက်လုံး၌မြင်းဆက်ကြိုးကိုမှီသည့်တိုင်အောင်နေရာတန်ဆာထဲက
ထွက်လေ၏ဗျာဒိတ်ကျမ်းခန်းကြီး16အငယ်1မှ9ဗိမာန်တော်တဲကကြီးသောအတန်ကားတွားကြလော့ဘုရားသခင်အမျက်တော်ဖလားခုနှလုံးကိုမြေကြီးပေါ်သို့တွန်းလောင်းကြလော့ဟုကောင်းကင်တမန်ခုနှစ်ပါးတို့အားပြောဆိုသည်ကိုငါကြား၏ပထမသူသည်တွား၍မိမိဖလားကိုမြေကြီးပေါ်သို့တွန်းလောင်းလျင်သားရဲ့ဤတစိမ့်လက်မှတ်ကိုခံ၍သူ၏ရုပ်တုကိုကိုးကွယ်သောလူတို့၌အလွန်ဆိုးသောအနာစိမ်းပေါက်လေ၏ဒုတိယကောင်းကင်တမန်သည်မိမိဖလားကိုပင်လယ်ပေါ်သို့တွန်းလောင်းလျင်ပင်လယ်သည်လူသေး၏အသွေးကဲ့သို့သောအသွေးဖြစ်၏ပင်လယ်၌အသက်ရှင်သောသတ္တဝါအပေါင်းတို့သည်သေကြ၏တတိယကောင်းကင်တမန်သည်မိမိဖလားကိုမြစ်ပေါ်သို့၎င်းစမ်းရည်တွင်ပေါ်သို့၎င်းတွန်းလောင်းလျင်ထိုအရာတို့သည်အသွေးဖြစ်ကြ၏ကောင်းကင်တမန်ကလည်းပစ္စုပန်အတိတ်အနာဂတ်ကာလအစဉ်ရှိတော်မူသောအရှင်ကိုယ်တော်သည်ဤသို့တရားစီရင်တော်မူသည့်အမှုမှာဖြောင့်မတ်တော်မူ၏ထိုသူတို့သည်တန်ရှင်းသူတို့၏အသွေးပရောဖက်တို့၏အသွေးကိုတွန်းလောင်းကြသည်ဖြစ်၍သူတို့အားအသွေးကိုတိုက်တော်မူပြီးသူတို့လည်းခံတိုက်ကြပါ၏ဟုလျှောက်ဆိုသည်ကိုငါကြား၏ရစ်ပလင်ကလည်းမှန်ပါ၏အနန္တတန်ခိုးနှင့်ပြည့်စုံတော်မူသောထာဝရရှင်ဘုရားသခင်ကိုယ်တော်စီရင်တော်မူခြင်းအရာတို့သည်ဟုတ်မှန်ဖြောင့်မတ်ကြပါ၏ဟုလျှောက်ဆိုသောအတန်ကိုငါကြား၏အငယ်8မှ7စတုထကောင်းကင်တမန်သည်မိမိဖလားကိုနေပေါ်သို့တွန်းလောင်းလျက်နေသည်လူတို့ကိုမီးလောင်ရသောအခွင့်ရ၏ပူအားကြီးသောအရှိန်ဖြင့်လူတို့သည်လောင်ခြင်းကိုခံရ၍ထိုဘေးဒဏ်တို့ကိုအစိုးပိုင်တော်မူသောဘုရားသခင်၏နာမတော်ကိုကျိန်ဆဲကြ၏ဘုရားသခင်ကိုချီးမွမ်းခြင်းအလိုငှာနောင်တမရကြပြင်စမကောင်းကင်တမန်သည်မိမိဖလားကိုသားရဲ၏ပလင်ပေါ်သို့တွန်းလောင်းလျင်သူ၏နိုင်ငံသည်မှောင်မိုက်အတိဖြစ်လေ၏နိုင်ငံသားတို့သည်ပင်ပန်းအားကြီးသည်နှင့်မိမိတို့ရှာကိုကိုက်ခဲကြ၏မိမိတို့ခံရသောဝေဒနာနှင့်အနာစိမ်းများကြောင့်ကောင်းကင်ဘုံ၏အရှင်ဘုရားသခင်ကိုကျိန်ဆဲကြ၏မိမိတို့အကျင့်ကိုလည်းနောင်တမရကြအငယ်7မှ16ဆတမကောင်းကင်တမန်သည်မိမိဖလားကိုဥဖရမြစ်ကြီးပေါ်သို့တွန်းလောင်းလျင်အရှိမျက်နာဘုရင်တို့တွားရလမ်းကိုပြင်ဆင်စေခြင်းအလိုငှာထိုမြစ်ရည်သည်ခန်းချောက်လေ၏ထိုအခါနဂါ၏ကတွင်တဲက၎င်းသားရဲ၏ကတွင်တဲက၎င်းမိစ္ဆာပရောဖက်၏ကတွင်တဲက၎င်းဖားကောင်ကဲ့သို့ညှဉ်းညူးသောဝိညာဉ်သုံးပါးထွက်သည်ကိုငါမြင်၏နမိတ်လက္ခဏာတို့ကိုပြသောနတ်ဆိုး၏ဝိညာဉ်ဖြစ်သည်ထိုဝိညာဉ်တို့သည်လောကီတနိုင်ငံလုံးတွင်ရှိသောရှင်ဘုရင်တို့ထံသို့ထွက်သွား၍အနန္တတန်ခိုးနှင့်ပြည့်စုံတော်မူသောဘုရားသခင်၏နေ့ကြီး၌စစ်တိုက်ခြင်းအလိုငှာစုဝေးစေကြ၏ဟေဗြဲဘာသာအားဖြင့်အာမာဂေဒုန်မြည်ရှိသောအရပ်၌စုဝေးကြ၏အတန်တော်ကားတခိုးကဲ့သို့ငါလာ၏အဝတ်ချီးစည်းနှင့်တွာလာ၍သူတစ်ပါးရှေ့၌ရှက်เสียအကြောင်းမရှိစေခြင်းငှာနိုးလျက်နေ၍ကိုယ်အဝတ်ကိုစောင့်သောသူသည်မင်္ဂလာရှိ၏အငယ်19မှ21တတမကောင်းကင်တမန်သည်မိမိဖလားကိုအာကာသကောင်းကင်ပေါ်သို့တွန်းလောင်းလျင်ပြီးပြီဟုကြီးသောအတန်သည်ကောင်းကင်ဗိမာန်တော်၌ရှိသောပလင်တော်ထဲကထွက်၏လျှက်စစ်ပြက်ခြင်းအတန်မြည်ခြင်းမိုးချုံခြင်းကြီးစွာသောမြေလှုပ်ခြင်းဖြစ်ကြ၏မြေကြီးအပေါ်မှာလူတို့ဖြစ်သည့်ကာလမှစ၍ထိုသို့သောလက္ခဏာနှင့်ထိုမြတ်လောက်ပြင်းထန်စွာသောမြေလှုပ်ခြင်းသည်မဖြစ်စဘူးမြို့ကြီးသည်သုံးဖြာခွဲပြား၍လူအမျိုးမျိုးနေသောမြို့တို့သည်ပြိုလဲကြ၏ဘုရားသခင်သည်ပြင်းစွာသောဒေါသအမျက်တော်၏စပြည့်ရည်ဖလားကိုတိုက်ခြင်းငှာဘာဘူးလုံမြို့ကြီးကိုအောက်မေ့တော်မူ၏ကျွန်းရှိသမျှတို့သည်လွင့်ပြေးကြ၏တောင်များတို့သည်ကွယ်ပြောက်ကြ၏အချိန်အခွက်30ရှိသောမိုးသည်ကောင်းကင်ကလူတို့အပေါ်သို့ကျလေ၏ထိုမိုးသည်ဘေးဒဏ်အလွန်ကြီးသည်ဖြစ်၍လူတို့သည်မိုးသည်ဘေးဒဏ်ကြောင့်ဘုရားသခင်ကိုကျိန်ဆဲကြ၏ဗျာဒိတ်ကျမ်းအခန်းကြီး19အငယ်1မှ6ဖလားခုနှလုံးရှိသောကောင်းကင်တမန်ခုနှစ်ပါးတို့တွင်တပါးသည်လာပြီးလျှင်ငါကိုနှုတ်ဆက်၍လာခဲ့ပါရေအပေါ်မှထိုင်သောပြည်တန်ဆာကြီး၌စီရင်ခြင်းအမှုကိုငါပြမည်လောကီရှင်ဘုရင်တို့သည်မတရားသောမေထုန်ကို
သူနှင့်ပြုကြပြီ။မြေကြီးသားတို့သည်သူ၏မတရားသောမေထုန်၏စပျစ်ရည်နှင့်ယစ်မူးကြပြီဟုပြောဆိုလျက်၊ငါ့ကိုဝိညာဉ်တော်အားဖြင့်တောသို့ဆောင်သွားလေ၏။ခေါင်းခုနစ်လုံးနှင့်ချိုဆယ်ချောင်းရှိ၍ဘုရားသခင်၏အသရေတော်ကိုရှုံချသောနာမတို့နှင့်အပြည့်ရှိသောသားရဲနီအပေါ်မှာထိုင်လျက်ရှိသောမိန်းမတဦးကိုငါမြင်၏။ထိုမိန်းမသည်အဝတ်နီအဝတ်မောင်းကိုဝတ်လျက်ရွှေတန်ဆာကျောက်မြတ်တန်ဆာပုလဲတန်ဆာကိုဆင်လျက်ရှိ၏။စက်ဆုပ်ရွံရှာဘွယ်သောအရာနှင့်၎င်းမိမိမတရားသောမေထုန်၏ညစ်ညူးခြင်းနှင့်၎င်းပြည့်သောရွှေဖလားကိုကိုင်လျက်ရှိ၏။နဖူး၌အက္ခရာတင်သောဘွဲ့မူကားနက်နဲသောအရာဗာဗုလုန်မြို့ကြီးပြည်စာတို့၏အမိမြေ၌ဆက်ဆုပ်ရွံရှာဘွယ်သောအရာတို့၏အမိပေတည်း။ထိုမိန်းမသည်တန်ရှင်းသူတို့၏အသွေးယေရှု၏သက်သေခံတို့၏အသွေးနှင့်ယစ်မူးသည်ကိုငါမြင်၏။ထိုသို့မြင်သောအခါအလွန်အံ့ဩမိန်းမော၍နေ၏။ကောင်းကင်တမန်ကလည်းအဘယ်ကြောင့်အံ့ဩသနည်း။ထိုမိန်းမ၏နက်နဲသောအရာကို၎င်းခေါင်းခုနစ်လုံးနှင့်ချိုဆယ်ချောင်းရှိ၍ထိုမိန်းမကိုဆောင်သောသားရဲ၏နက်နဲသောအရာကို၎င်းငါပြောမည်။ယခုမြင်သောသားရဲသည်ဖြစ်ဘူးပြီဖြစ်ဆဲမရှိအနက်ဆုံးသောတွင်းထဲကတက်၍ဖျက်ဆီးခြင်းသို့ရောက်လိမ့်မည်။ကမ္ဘာဦးကပင်အသက်စာစောင်၌စာရင်းမဝင်သောမြေကြီးသားတို့သည်ဖြစ်ဘူး၍ဖြစ်ဆဲမရှိဖြစ်လက်တန့်သောသားရဲကိုမြင်ရသောအခါအံ့ဩကြလိမ့်မည်။ဤအရာ၌ပညာနှင့်ပြည့်စုံသောဉာဏ်ရှိ၏။ခေါင်းခုနစ်လုံးကားမိန်းမထိုင်သောတောင်ခုနစ်လုံးဖြစ်၏။ရှင်ဘုရင်ခုနစ်ပါးလည်းဖြစ်၏။ငါးပါးကျပြီတပါးရှိသေး၏။တပါးဖြစ်လေဦးမည်။ဖြစ်သောအခါတခဏသာတည်လိမ့်မည်။ဖြစ်ဘူး၍ဖြစ်ဆဲမရှိသောသားရဲသည်ရှစ်ပါးမြောက်သောရှင်ဘုရင်ဖြစ်၏။ခုနစ်ပါးအဝင်လည်းဖြစ်၏။ဖျက်ဆီးခြင်းသို့ရောက်ရလိမ့်မည်။ယခုမြင်သောချိုဆယ်ချောင်းကားမင်းအာဏာစက်ကိုမရသေးသောရှင်ဘုရင်ဆယ်ပါးဖြစ်၏။ရှင်ဘုရင်၏အာဏာစက်ကိုသားရဲနှင့်အတူတစ်ချက်တည်းရကြလိမ့်မည်။ထိုသူတို့သည်သဘောတူ၍မိမိတို့တန်ခိုးအာဏာစက်ကိုသားရဲ၌အပ်ပေးကြလိမ့်မည်။သူတို့သည်သိုးသငယ်ကိုစစ်တိုက်၍သိုးသငယ်သည်နိုင်တော်မူမည်။အကြောင်းမူကားသိုးသငယ်သည်သခင်တို့၏သခင်ဘုရင်တို့၏ဘုရင်ဖြစ်တော်မူ၏။ကိုယ်တော်နှင့်အတူရှိသောသူတို့သည်လည်းခေါ်တော်မူသောသူရွေးချယ်တော်မူသောသူသစ္စာရှိသောသူဖြစ်ကြ၏။ယခုမြင်၍ပြည်စာထိုင်သောရေကားအသီးအသီးဘာသာစကားကိုပြောသောလူအမျိုးမျိုးအစုစုဖြစ်သည်။ယခုမြင်သောချိုဆယ်ချောင်းနှင့်သားရဲသည်ပြည်စာကိုမုန်း၍သူ၏စည်းစိမ်ကိုဖျက်ဆီးလိမ့်မည်။သူ၏အဝတ်တန်ဆာကိုချွတ်၍သူ၏အသားကိုကိုက်စားလိမ့်မည်။သူ၏ကိုယ်ကိုလည်းမီးရှို့လိမ့်မည်။အကြောင်းမူကားသူတို့သည်ဘုရားသခင်အလိုတော်ကိုပြုခြင်းငှါ၎င်းနှုတ်ကပတ်တော်မပြည့်စုံမီတိုင်အောင်သဘောတူ၍မိမိတို့နိုင်ငံများကိုသားရဲ၌အပ်ပေးခြင်းငှါ၎င်းဘုရားသခင်သည်သူတို့၌အကြံပေးတော်မူ၏။ယခုမြင်သောမိန်းမသည်လည်းလောကီရှင်ဘုရင်တို့ကိုအုပ်စိုးသောမြို့ကြီးဖြစ်သည်ဟုကောင်းကင်တမန်ပြောဆို၏။ဗျာဒိတ်ကျမ်းအခန်းကြီး18အငယ်1မှ3ထိုနောက်မှကောင်းကင်တမန်တစ်ပါးသည်ကြီးစွာသောတန်ခိုးနှင့်ပြည့်စုံ၍ကောင်းကင်ကဆင်းသက်သည်ကိုငါမြင်၏။သူ၏ရောင်ခြည်အားဖြင့်မြေကြီးထွန်းလင်းလျက်ရှိ၏။သူသည်ကျယ်သောအသံနှင့်ကြွေးကြော်၍ဗာဗုလုန်မြို့ကြီးပြိုလဲပြီပြိုလဲပြီနတ်ဆိုးနေရာဖြစ်လေပြီညစ်ညူးသောဝိညာဉ်မျိုး၏တွင်းဖြစ်လေပြီညစ်ညူး၍ဆက်ဆုပ်ဖွယ်သောငှက်မျိုး၏မိခိုရာဖြစ်လေပြီအကြောင်းမူကားလူမျိုးအပေါင်းတို့သည်သူ၏မတရားသောမေထုန်၏အစိတ်အတောက်ဒီဟုသောစပျစ်ရည်ကိုတောက်ကြပြီလောကီရှင်ဘုရင်တို့သည်မတရားသောမေထုန်ကိုသူနှင့်ပြုကြပြီလောကီကုန်သည်တို့သည်သူ၏ကာမဂုဏ်စည်းစိမ်ကြွယ်ဝခြင်းအပြင်ဥစ္စာရတတ်ကြပြီဟုပြောဆို၏အငယ်၄မှ၈အခြားသောကောင်းကင်တန်ကားငါ၏လူမျိုးတို့သူ၏အပြစ်တို့ကိုဆက်ဆံခြင်းနှင့်၎င်းသူ၏ဘေးဒဏ်များကိုခံခြင်းနှင့်၎င်းကင်းလွတ်အံ့သောငှါသူ
သူ၏အထဲကထွက်ကြလော့သူ၏အပြစ်တို့သည်ကောင်းကင်ဘုံတိုင်အောင်မှီကြသည်ဖြစ်၍သူ၏မတရားသောအမှုတို့ကိုဘုရားသခင်သတိရတော်မူပြီသူသည်အကျိုးအပြစ်ကိုဆက်ပေးသည်နည်းတူသူ၌ဆက်ပေးကြလော့သူ၏အကျင့်အတိုင်းနှစ်ဆထပ်၍စီရင်ကြလော့သူလောင်းသောဖလား၌သူ့အဖို့နှစ်ဆတိုး၍လောင်းကြလော့သူသည်ကိုချီးမြှောက်၍ကာမဂုဏ်၌ပျော်မွေ့သည့်အတိုင်းသူ၌ပြင်းစွာသောဆုံးမခြင်းစိတ်မသာညည်းတွားခြင်းကိုဖြစ်စေကြလော့ငါကားမိဖုရားဖြစ်၏မုတ်ဆိုးမမဟုတ်စိတ်မသာညည်းတွားခြင်းကိုမသိရဟုသူသည်အောက်မေ့တတ်၏ထိုကြောင့်သူခံရသောသေခြင်းဘေးစိတ်မသာညည်းတွားခြင်းဘေးမွတ်သိပ်ခြင်းဘေးဒဏ်များတို့နှင့်တနေ့ချင်းတွင်တွေ့၍မိဖြင့်လည်းကျွမ်းလောင်ခြင်းကိုခံရလိမ့်မည်သူကိုစီရင်တော်မူသောထာဝရရှင်ဘုရားသခင်သည်ခွန်အားဗလကြီးတော်မူ၏အငယ်9မှ20မတရားသောမေထုန်ကိုသူနှင့်ပြု၍ကာမဂုဏ်၌ပျော်မွေ့သောလောကီရှင်ဘုရင်တို့သည်သူကျွမ်းလောင်ရာမိโกကိုမြင်သောအခါသူခံရသောညှင်းဆဲခြင်းဝေဒနာကိုကြောက်၍အဝေးကရပ်လျက်ဖြစ်ရလေခြင်းဘာဘူးလုံမြို့ကြီးမြို့စွမ်းတင်သည်တနာယီချင်းတွင်အပြစ်စီရင်ခြင်းသို့ရောက်ပါပြီတကားဟု၍သူကြောင့်ငိုကြွေးမိတမ်းကြလိမ့်မည်လောကီကုံတယ်တို့သည်ထိုအတူငိုကြွေး၍စိတ်မသာညည်းတွားကြလိမ့်မည်အကြောင်းမူကားသူတို့ကုံသွဲဥစ္စာတည်းဟုသောရွှေငွေကြောက်ကောင်းပလဲပိတ်ချောဂဒီပါဖဲပစိုးနီအမျိုးမျိုးသောတွန်တစ်သားအမျိုးမျိုးသောဆင်းဆွဲတစားအမျိုးမျိုးသောတစ်ကောင်းတစားခြေဝါတစားတန်တစားကြောက်ဖြူတစားတစ်ကြပိုးအမေမုံနန္တာပေါင်းစီမွေးလောဘန်စပြည့်ရည်စီမုံညက်ဂျုံဆန်နွားတိုးမြင်းယထာအစေခံကျွန်လူဝိညာဉ်တို့ကိုအဘယ်သူမျှနောက်တဖန်မဝယ်ရတင်းသည်အလွန်တက်မဲ့သောတစ်တီးမျိုးလဲပျောက်ကုန်ပြီစူဖြိုးသောအရာတင့်တယ်သောအရာရှိသမျှတို့လည်းပျောက်ကုန်ပြီနောက်တဖန်မတွေ့ရသူကိုအမိပြု၍ထိုအရာများကိုရောင်းဝယ်သဖြင့်ငွေတတ်သောကုန်တယ်တို့သည်သူခံရသောညှင်းဆဲခြင်းဝေဒနာကိုကြောက်၍အဝေးကရပ်လျက်ဖြစ်ရလေခြင်းပိတ်ချောအဝတ်နီအဝတ်မောင်းကိုဝတ်၍ရွှေတစားကြောက်မြတ်တစားပလဲတစားကိုဆင်သောမြို့ကြီးဤမြတ်လောက်ကြီးစွာသောစည်းစိမ်သည်တနာယီကြီးတွင်ပျက်စီးပါပြီတကားဟုငိုကြွေး၍စိတ်မသာညည်းတွားကြလိမ့်မည်ခတ်သိမ်းသောသင်္ဘောသူကြီးအရရသို့လွင့်ကူးတတ်သောသူအပေါင်းတို့နှင့်သင်္ဘောသားပင်လယ်ကုန်သည်ရှိသမျှတို့သည်အဝေးကရပ်၍သူကျွမ်းလောင်ရာမိโกကိုမြင်လျင်ထိုမြို့နှင့်အဘယ်မြို့တူသည်နည်းဟု၍၎င်းဖြစ်ရလေခြင်းပင်လယ်ကူးသောသင်္ဘောကိုပိုင်သောသူအပေါင်းတို့အားကိုစည်းစိမ်ကိုပေး၍ငွေတတ်စေသောမြို့ကြီးတနာယီချင်းတွင်ပျက်စီးပါပြီတကားဟု၍၎င်းအော်ဟစ်လျက်မြေမှုန့်ကိုမိမိခေါင်းပေါ်မှပစ်တင်လျက်ငိုကြွေး၍စိတ်မသာညည်းတွားကြလိမ့်မည်ကောင်းကင်မှဆ၍တန်ရှင်းသောတမန်တော်ပရောဖက်တို့သူကိုကြည့်ရှု၍ဝမ်းမြောက်ကြလော့ဘုရားသခင်သည်သင်တို့ဘက်၌နေ၍သူကိုတရားစီရင်တော်မူပြီဟုပြောဆိုသည်ကိုငါကြား၏အငယ်21မှ24ခွန်အားကြီးသောကောင်းကင်တမန်တပါးသည်ကြီးစွာသောကျိတ်ဆုံကြောက်ကဲ့သို့သောကြောက်ကိုချီယူ၍ပင်လေထဲသို့ချပစ်ပြီးလျှင်ထိုနည်းတူဘာဘူးလုံမြို့ကြီးကိုပြင်းထန်စွာချပစ်၍နောက်တဖန်မပေါ်မရှိရစောင်းသမားအငိမ့်သမားပလွေသမားတဘိုးသမားများတီးမှုတ်သောအတန်လဲတင့်အထဲ၌နောက်တဖန်မမြည်ရအမျိုးမျိုးသောလက်တက်သမားတို့တွင်တယောက်မျှတင့်အထဲ၌နောက်တဖန်မပေါ်မရှိရကျိတ်ဆုံတန်လဲတင့်အထဲ၌နောက်တဖန်မမြည်ရစီမီအလင်းလဲတင့်အထဲ၌နောက်တဖန်မထွန်းမလင်းရမင်္ဂလာဆောင်သူတို့သားသူတို့သမီးအတန်ကိုလည်းတင့်အထဲ၌နောက်တဖန်မကြားရအကြောင်းမူကားလောကီမူမတ်တို့သည်တင်ဤကုံတယ်ဖြစ်ကြပြီလူအမျိုးမျိုးတို့သည်တင်ဤပြုစားခြင်းပ
ရိယာအားဖြင့်လှည့်ဖြားခြင်းကိုခံရကြပြီဟုကောင်းကင်တမန်ပြောဆို၏ပရောဖက်တို့၏အသွေးတန်ရှင်းသူတို့၏အသွေးမြေကြီးပေါ်မှကွပ်မျက်သောသူအပေါင်းတို့၏အသွေးကိုထိုမြို့၌တွေ့၏ဗျာဒိတ်ကျမ်းခန်းကြီး19အငယ်1မှ9ထိုနောက်မှကောင်းကင်ဘုံ၌စီဝေသောသူအများတို့၏အတန်ကြီးကားဟာလေလုယငါတို့ဖျားသခင်၏ကယ်တင်တော်မူခြင်းချမ်းသာဘုံတရေတကိုးတော်ပေသည်စီရင်တော်မူခြင်းအရာတို့သည်ဟုတ်မှန်ဖြောင့်မတ်ကြ၏မိမိမတရားသောမေထုံအားဖြင့်မြေကြီးကိုပုတ်ပြက်စေသောပြစ်စာကြီးကိုစစ်ကြောစီရင်တော်မူပြီးကိုရောကျွန်တို့၏အသွေးကိုသူ၏လက်ဖြင့်သွန်းသောအပြစ်နှင့်အလျောက်ဒဏ်ပေးတော်မူပြီဟုပြောဆိုကြသည်ကိုငါကြား၏တဖန်တုံဟာလေလုယဟု၍၎င်းသူ၏မိโกသည်ကဘာဆက်ဆက်တက်သည်ဟု၍၎င်းပြောဆိုကြ၏အသက်ကြီးသူ24ပါးနှင့်တရဝါ4ပါးတို့သည်ပြတ်ဝတ်၍ပလင်တော်ပေါ်မှထိုင်တော်မူသောဘုရားသခင်ကိုကိုးကွယ်လျက်အာမင်ဟာလေလုယဟုလျှောက်ဆိုကြ၏ပလင်တော်ပေါ်ကထွက်သောအသံကားဘုရားသခင်၏ကျွန်အပေါင်းတို့နှင့်ဘုရားသခင်ကိုကြောက်ရွံ့သောသူအကြီးငယ်အပေါင်းတို့ငါတို့ဘုရားသခင်ကိုချီးမွမ်းကြလော့ဟုဆိုသည်အငယ်6မှ10တဖန်တုံဟာလေလုယအနန္တတကူနှင့်ပြည့်စုံတော်မူသောထာဝရရှင်ငါတို့ဘုရားသခင်သည်စိုးစံတော်မူ၏ငါတို့သည်ဝမ်းမြောက်ရွှင်လန်းကြကုန်အံ့ဂုဏ်တော်ကိုချီးမွမ်းကြကုန်အံ့အကြောင်းမူကားတိုးတငယ်၏မင်္ဂလာဆောင်ပွဲကိုခံခြင်းရှိပြီးသူ၏မိမသည်ကိုတစားဆင်ပြီဟုစည်းဝေးသောသူအများတို့၏အတန်သမုတ်တရားတန်ပြင်းစွာသောမိုးကြိုးတန်ကဲ့သို့ငါကြား၏ထိုမိမသည်စင်ကြယ်ပြောင်လက်သောပိတ်ချောကိုဝတ်ဆင်ရသောအခွင့်ကိုရ၏ထိုပိတ်ချောမူကားတန်ရှင်းသူတို့၏ဖြောင့်မတ်ခြင်းဖြစ်သည်ကောင်းကင်တမန်ကလည်းတိုးတငယ်၏မင်္ဂလာဆောင်ပွဲသို့ခေါ်ဖိတ်ခြင်းကိုခံရသောသူတို့သည်မင်္ဂလာရှိကြ၏ဟုရေးထားလော့ဟု၍၎င်းဤစကားသည်ဘုရားသခင်နှုတ်တော်ထွက်စင်စစ်ဖြစ်၏ဟု၍၎င်းငါအားပြောဆို၏ငါသည်ထိုသူကိုကိုးကွယ်ခြင်းငှာသူ၏ခြေရင်း၌ပြတ်ဝတ်၏သူကလည်းမပြုပါနှင့်ငါကသင်၏လုပ်ဖို့ဆောင်ဘက်ဖြစ်၏ယေရှု၏တက်တည်ခံတော်မူချက်ကိုဆောင်သောသင်၏ညီကိုတို့၏လုပ်ဖို့ဆောင်ဘက်လည်းဖြစ်၏ဘုရားသခင်ကိုကိုးကွယ်လော့အကြောင်းမူကားပရောဖက်ဟောသောစကားချက်သဘောသည်ယေရှု၏တက်တည်ဖြစ်သည်ဟုငါအားပြောဆို၏အငယ်7မှ16ထိုအခါကောင်းကင်ဘုံဖွင့်လျက်ရှိသည်ကိုငါမြင်လျင်မြင်းဖြူရှိ၏မြင်းစည်းသောသူသည်တစ္ဆာဟုသောအမည်တမာဟုသောအမည်ရှိသည်ထိုသူသည်တရားသဖြင့်စီရင်တတ်၏တရားသဖြင့်စစ်တိုက်တတ်၏မျက်စိတော်သည်မီးလျံကဲ့သို့ဖြစ်၏ခေါင်းတော်ပေါ်၌တရဖူများကိုဆောင်း၏ကိုယ်တိုင်မှတပါအဘယ်သူမျှမသိသောနာမတော်သည်ရေးထားလျက်ရှိ၏အသွေး၌နှစ်ပြီးသောအဝတ်ကိုဝတ်၏ဘုရားသခင်၏နှုတ်ကပတ်တော်ဟူသောအမည်ရှိ၏ကောင်းကင်ဗိုလ်ခြေတို့သည်မြင်းဖြူကိုစီးလျက်စင်ကြယ်သောပိတ်ချောဖြူကိုဝတ်လျက်နောက်တော်သို့လိုက်ကြ၏လူမျိုးတို့ကိုဒဏ်ခတ်เสียဖို့ထက်သောတန်လျက်သည်ကတွင်တော်တဲကထွက်၏သူတို့ကိုတန်လန်နှင့်အုပ်ဆိုးတော်မူမည်နန္ဒတကိုးနှင့်ပြည့်စုံတော်မူသောဘုရားသခင်၏ဒေါသအမျက်တော်၏စပြစ်တီးနေရာတစားကိုဖိနင်းတော်မူမည်ဘုရင်တို့၏ဘုရင်သခင်တို့၏သခင်ဟုဘွဲ့နာမတော်သည်အဝတ်တော်၌၎င်းပေါင်တော်၌၎င်းရေးထားလျက်ရှိ၏အငယ်19မှ21ကောင်းကင်တမန်တစ်ပါးသည်နေထဲမှရက်လျက်ရှိသည်ကိုငါမြင်၏သူသည်မိုးကောင်းကင်အလယ်၌ပြန်တက်သောငှက်အပေါင်းတို့ကိုကြီးသောအတန်နှင့်ခေါ်၍လာကြလော့ရှင်ဘုရင်အသားစစ်သူကြီးအသားသူရဲအသားမြင်းအသားမြင်းစည်းသောသူအသားအစေခံကျွန်လူလွတ်အကြီးငယ်အမျိုးမျိုးသောလူတို့၏အသားကိုစားအံ့သောငါကြီးမြတ်တော်မူသောဘုရားသခင်၏ပွဲတော်သို့စီဝေးကြလော့ဟုဟစ်ကြော်၏သားရဲမှဆ၍လောကီရှင်ဘုရင်တို့နှင့်သူတို့၏ဗိုလ်ခြေများတို့သည်မြင်းစည်းတော်မူသောသူနှင့်ဗိုလ်ခြေတော်ကိုစစ်တိုက်ခြင်းငှာစီဝေးကြသည်ကိုငါမြင်၏သားရဲကိုဖမ်းမိကြ၏သားရဲ၏တံဆိပ်လက်မှတ်ကိုခံ၍သူ၏ရုပ်တုကိုကိုးကွယ်သောသူတို့ကိုလှည့်ပြား၍သားရဲရှိ၌
နမိတ်များကိုပြတတ်သောမိစ္ဆာပရောဖက်ကိုလည်းဘမ်းမိကြ၏အသက်ရှင်လျက်ရှိသောထိုသူနှစ်ဦးကိုကန့်နှင့်လောင်သောမိအိုင်တဲသို့ချပစ်ကြ၏ကျွင်းသောသူတို့သည်မြင်းစည်းတော်မူသောသူ၏ကတွင်တော်တဲကထွက်သောတန်လျက်နှင့်ကွပ်မျက်ခြင်းကိုခံရကြ၏သူတို့၏အသားကိုငှက်အပေါင်းတို့သည်ဝါစွာစားရကြ၏ဗျာဒိတ်ကျမ်းခန်းကြီး20အငယ်1မှ6တဖန်ကောင်းကင်တမန်သည်အ내ဆုံးသောတွင်း၏တော့နှင့်တန်ကြိုးကြီးကိုကင်လျက်ကောင်းကင်ကဆင်းသက်သည်ကိုငါမြင်၏ရှေးမွေဟောင်းမာနစာရန်ဒီဟုသောနဂါးကိုကင်ဖမ်း၍အနှစ်1000ဘို့ချီနှောင်လေ၏အနှစ်1000မကုန်မီတိုင်အောင်လူအမျိုးမျိုးတို့ကိုမလှည့်ပြားရမည်အကြောင်းအ내ဆုံးသောတွင်ထဲသို့ချပစ်လှောင်ထား၍တစိ့ခတ်လေ၏အနှစ်1000ကုန်ပြီးမှတဖန်ခဏလွှတ်ရဦးမည်ပလင်များကိုငါမြင်၏ပလင်ပေါ်မှထိုင်သောသူတို့သည်တရားစီရင်ရသောအခွင့်ကိုရကြ၏သားရဲနှင့်သူ၏ရုပ်တုကိုမကိုးကွယ်သူ၏တစိ့လက်မှတ်ကိုနဖူး၌မခံလက်၌မခံဘဲနေ၍ယေရှု၏တက်သေးခံတော်မူခြင်းနှင့်ဘုရားသခင်နှုတ်ပတ်တော်ကြောင့်လေပင်ဖြတ်ခြင်းကိုခံရသောသူတို့၏ဝိညာဉ်များကိုငါမြင်၏သူတို့သည်အသက်ရှင်၍အနှစ်1000ပတ်လုံးခရစ်တော်နှင့်အတူစိုးစံရကြ၏ကျွင်းသောလူသေးတို့သည်ထိုအနှစ်1000မကုန်မီအသက်မရှင်ရကြဤထမြောက်ခြင်းကပထမထမြောက်ခြင်းဖြစ်သည်ပထမထမြောက်ခြင်းကိုဝင်စားသောသူသည်မင်္ဂလာရှိသောသူတန်ရှင်းသောသူဖြစ်၏ထိုသို့သောသူသည်ဒုတိယသေခြင်း၏လက်နှင့်ကင်းလွတ်လျက်ဘုရားသခင်၏ယဇ်ပုရောဟိတ်ခရစ်တော်၏ယဇ်ပုရောဟိတ်ဖြစ်၍အနှစ်1000ပတ်လုံးခရစ်တော်နှင့်အတူစိုးစံရကြလိမ့်မည်အငယ်9မှ10ထိုအနှစ်1000ကုန်ပြီးမှစာရန်သည်ထောင်ထဲကလွတ်သောအခွင့်ကိုရ၍အရေအတွက်အားဖြင့်သမုတ်တရားသဲလုံးနှင့်အမျှများသောဂောဂမာဂောဂဒီဟုသောမြေကြီးလေးမျက်နှာပေါ်မှနေသောလူအမျိုးမျိုးတို့ကိုလှည့်ပြားအံ့သောငှါ၎င်းစစ်တိုက်ဖို့စီဝေးစေခြင်းငှါ၎င်းတက်လိမ့်မည်ထိုသူများတို့သည်မြေကြီးမျက်နှာပေါ်သို့တက်၍တန်ရှင်းသူတို့၏တက်ကို၎င်းချစ်ဖွယ်သောမြို့တော်ကို၎င်းဝိုင်းကြ၏ထိုအခါဘုရားသခင်ထံတော်ကောင်းကင်မှမီးကျ၍သူတို့ကိုမျိုးလေ၏သူတို့ကိုလှည့်ပြားသောမာနကိုလည်းသားရဲနှင့်မိစ္ဆာပရောဖက်ရှိရာကန့်နှင့်ရောနှောသောမိအိုင်တဲသို့ချပစ်လျင်သူတို့သည်နင်းညံ့မပြတ်ကဘာဆက်ဆက်ပြင်းစွာသောဝေဒနာကိုခံရကြလတံ့အငယ်7မှ15တဖန်တုံဖြူသောပလင်ကြီးကို၎င်းပလင်ပေါ်မှထိုင်တော်မူသောသူကို၎င်းငါမြင်၏ကောင်းကင်နှင့်မြေကြီးသည်မျက်နာတော်ရှေ့မှပြေးလွင့်၍သူတို့နေเสียအရမရှိတေလွန်သောသူအကြီးငယ်တို့သည်ပလင်တော်ရှေ့မှရပ်နေကြသည်ကိုငါမြင်၏စာဆောင်များကိုဖွင့်ထား၏အသက်စာဆောင်ဒီဟုသောအခြားတစ်ပါးသောစာဆောင်ကိုလည်းဖွင့်လေ၏တေလွန်သောသူတို့သည်မိမိတို့အကျင့်တိုင်းစာဆောင်တို့၌ရေးထားချက်များနှင့်အညီတရားစီရင်ခြင်းကိုခံရကြ၏သမုတ်တရားသည်မိမိ၌ရှိသောလူသည်တို့ကိုအပ်ပေး၏မရဏနှင့်မရဏနိုင်ငံသည်လည်းမိမိတို့၌ရှိသောလူသည်တို့ကိုအပ်ပေးကြ၏လူအသီးသီးတို့သည်မိမိတို့အကျင့်တိုင်းတရားစီရင်ခြင်းကိုခံရကြ၏ထိုအခါမရဏနှင့်မရဏနိုင်ငံကိုမိအိုင်တဲသို့ချပစ်လေ၏ထိုသေခြင်းကဒုတိယသေခြင်းဖြစ်သည်အသက်စာဆောင်၌စင်ရင်ဝင်သောသူရှိသမျှတို့ကိုလည်းမိအိုင်တဲသို့ချပစ်လေ၏ဗျာဒိတ်ကျမ်းခန်းကြီး21အငယ်1မှ8ကောင်းကင်သစ်နှင့်မြေကြီးသစ်ကိုလည်းငါမြင်၏အဘယ်သို့နည်းဟုမူကားရှေးကောင်းကင်နှင့်ရှေးမြေကြီးသည်ရွေ့သွားကြပြီထိုအခါမှစ၍သမုတ်တရားမရှိတန်ရှင်းသောမြို့တည်းဟုသောယေရုရှလင်မြို့သစ်သည်မိမိခင်မွန်းမှုတစားဆင်သောမင်္ဂလာဆောင်သူတို့သမီးကဲ့သို့ပြင်ဆင်လျက်ဘုရားသခင်ထံတော်ကောင်းကင်ဘုံမှဆင်းသက်သည်ကိုငါမြင်၏ကောင်းကင်မှကြီးသောအတန်ကားဘုရားသခင်၏တဲတော်သည်လူတို့တွင်ရှိ၏လူတို့နှင့်အတူကျင်းကိုတော်မူမည်သူတို့သည်ကိုယ်တော်၏လူဖြစ်ကြလိမ့်မည်ဘုရားသခင်သည်ကိုယ်တော်တိုင်သူတို့နှင့်အတူရှိနေ၍သူတို့၏ဘုရားသခင်ဖြစ်တော်မူမည်ဘုရားသခင်သည်သူတို့၏မျက်စိ၌
မျက်ရည်ရှိသမျှတို့ကိုတုတ်တော်မူမည်။နောက်တဖန်သေဘေးမရှိရ။စိတ်မသာညည်းတွားခြင်းအော်ဟစ်ခြင်းပင်ပန်းခြင်းလည်းမရှိရ။အကြောင်းမူကားရှေးဖြစ်ဘူးသောအရာတို့သည်ရွေ့သွားကြပြီ။ပလ္လင်တော်ပေါ်မှာထိုင်တော်မူသောသူကလည်းငါသည်ခပ်သိမ်းသောအရာတို့ကိုအသစ်ဖန်ဆင်းသည်ဟုမိန့်တော်မူ၏။တဖန်တုံရေးထားလော့ဤစကားသည်တစ္ဆာစကားဟုတ်မှန်သောစကားဖြစ်၏ဟု၍၎င်းအမှုပြီးပြီငါသည်အာလဖဖြစ်၏ဩမေကလည်းဖြစ်၏အစနှင့်အဆုံးလည်းဖြစ်၏ရေငတ်သောသူအားအသက်ဆန်းရေကိုအဖိုးမယူဘဲငါပေးမည်အောင်မြင်သောသူသည်ဤအရာတို့ကိုအမွေခံရလိမ့်မည်ငါသည်သူ၏ဖျားသခင်ဖြစ်မည်သူသည်လည်းငါ၏သားဖြစ်လိမ့်မည်ကြောက်တတ်သောသူမယုံကြည်သောသူဆက်ဆုပ်ယွန်ရှာပွေသောသူလူအသက်ကိုတတ်သောသူမတရားသောမေထုံ၌မိဝဲသောသူပြုစားတတ်သောသူရုပ်တုကိုကိုးကွယ်သောသူတစ္ဆာပြတ်သောသူအပေါင်းတို့မူကားဒုတိယသေခြင်းတည်းဟုသောကန့်နှင့်လောင်သောမိအိုင်ထဲ၌မိမိတို့အဖို့ကိုရကြလိမ့်မည်ဟု၍၎င်းငါအားမိန့်တော်မူ၏နောက်ဆုံးသောဘေးဒဏ်ခုနှစ်ပါးနှင့်ပြည့်သောဖလားခုနှစ်လုံးကိုဆောင်သောကောင်းကင်တမန်ခုနှစ်ပါးတွင်တပါးသည်လာပြီးလျှင်ငါကိုနှုတ်ဆက်၍လာခဲ့ပါတိုးတငယ်၏ခင်မွန်းဒီဟုသောမင်္ဂလာဆောင်သူတို့သမီးကိုငါပြမည်ဟုပြောဆိုလျက်ကြီးမြင့်သောတောင်သို့ဝိညာဉ်တော်အားဖြင့်ငါကိုဆောင်သွား၍တန်ရှင်းသောယေရုရှလင်မြို့သည်ဘုရားသခင်၏ဘုန်းတော်နှင့်ပြည့်စုံလျက်ဘုရားသခင်ထံတော်ကောင်းကင်ဘုံမှဆင်းသက်သည်ကိုငါအားပြလေ၏ထိုမြို့၏အယောင်ဝါသည်ကြောက်တလင်းနဂသွဲ့ကဲ့သို့အမျက်ဆုံးသောကြောက်မျက်မွန်နှင့်တူ၏ကြီးမြင့်သောမြို့ရိုးလည်းရှိ၏အရှေ့ဘက်၌တကားသုံးပေါက်မြောက်ဘက်၌သုံးပေါက်တောင်ဘက်၌သုံးပေါက်အနောက်ဘက်၌သုံးပေါက်တကား12ပေါက်ရှိ၏ထိုတကား12ပေါက်၌ကောင်းကင်တမန်12ပါးရှိ၏ဣသရေလအမျိုး12မျိုး၏နာမတို့သည်ထိုတကားပေါ်၌ရေးထားလျက်ရှိ၏မြို့ရိုးအမြစ်သည်12ထပ်ရှိ၏တိုးတငယ်၏တမန်တော်12ပါး၏နာမတို့သည်မြို့ရိုးအမြစ်ပေါ်၌ရေးထားလျက်ရှိကြ၏15မှ21ငါနှင့်စကားပြောသောသူသည်မြို့ကို၎င်းတကားတို့ကို၎င်းမြို့ရိုးကို၎င်းတိုင်းခြင်းငှာတိုင်းเสียရွှေကျူလုံးပါ၏မြို့သည်စတုရန်4000ဖြစ်၏ထိုသူသည်ကျူလုံးနှင့်မြို့ကိုတိုင်း၍မြို့၏အနံအလျာအမြင့်ယူဇနာ120စီရှိ၏မြို့ရိုးဒုကိုတိုင်း၍လူအတောင်ကဲ့သို့သောကောင်းကင်တမန်အတောင်အားဖြင့်144,000ရှိ၏မြို့ရိုးကိုသည်နဂသွဲ့ကြောက်ဖြစ်၏မြို့သည်လည်းကြည်လင်သောဖန်နှင့်တူသောရွှေစင်ဖြစ်၏မြို့ရိုးအမြစ်တို့သည်ကြောက်မြတ်အမျိုးမျိုးနှင့်ပြည့်စုံကြ၏ပထမအမြစ်ကားနဂသွဲ့ဖြစ်၏ဒုတိယအမြစ်ကားနီလာတတိယအမြစ်ကားမဟူရာစတုထအမြစ်ကားမြပစ္စမအမြစ်ကားကြောင်သတ္တမအမြစ်ကားကြောက်နီတတ္တမအမြစ်ကားခရုတုတ်လိုက်အဋ္ဌမအမြစ်ကားမြက်ရွယ်နဝမအမြစ်ကားဥတ္တဖျားဒသမအမြစ်ကားခရုတုတ်ပြတ်ဧကဒသမအမြစ်ကားဟွာကိန်တုဒွါဒသမအမြစ်ကားဂေါ်မုတ်ဖြစ်သည်တကားရွက်12ရွက်အသီးသီးတို့သည်ပလဲတပြားစီဖြင့်ပြီး၍ပလဲ12ပြားဖြစ်ကြ၏မြို့လမ်းမသည်ကြည်လင်သောဖန်ကဲ့သို့ရွှေစင်ဖြစ်၏22မှ29မြို့ထဲ၌ဗိမာန်တော်ကိုငါမမြင်အကြောင်းမူကားအနန္တတန်ခိုးနှင့်ပြည့်စုံတော်မူသောထာဝရရှင်ဘုရားသခင်နှင့်တိုးတငယ်သည်ထိုမြို့၏ဗိမာန်ဖြစ်တော်မူ၏ထိုမြို့သည်နေ၏အယောင်လ၏အယောင်ကိုအလိုမရှိအကြောင်းမူကားဘုရားသခင်၏ဘုန်းတော်သည်ထိုမြို့ကိုလင်းစေ၏တိုးတငယ်သည်လည်းထိုမြို့၏စီမီးဖြစ်၏လူအမျိုးမျိုးတို့သည်ထိုမြို့၏အလင်းကိုအမိပြု၍တွာလာကြလိမ့်မည်လောကီရှင်ဘုရင်တို့သည်လည်းမိမိတို့ဘုန်းတရေကိုထိုမြို့ထဲသို့ဆောင်ခဲ့ကြလိမ့်မည်မြို့တကားတို့ကိုနေ့အချိန်၌အလင်းမပိတ်တတ်ညမူကားမရှိလူအမျိုးမျိုးတို့သည်မိမိတို့ဘုန်းတရေကိုထိုမြို့ထဲသို့ဆောင်ခဲ့ကြလိမ့်မည်ညဉ့်ညူးသောအရာဆက်ဆုပ်ဖွယ်သောအရာတစ္ဆာပြတ်သောအရာ
တစုံတစ်ခုမျှမဝင်ရဘဲသိုးတငယ်၏အသက်စာဆောင်၌စရင်ဝင်သောသူတို့သာလျှင်ဝင်ရ၏ဗျာဒိတ်ကျမ်းအခန်းကြီး22အငယ်1မှ5တဖန်ကြောက်တလင်းကဲ့သို့ကြည်လင်၍ဘုရားသခင်နှင့်သိုးတငယ်၏ပလင်တော်တဲကထွက်သောအသက်ဆန်းရည်မြစ်ကိုကောင်းကင်တမန်သည်ငါအားပြလေ၏မြို့လမ်းမှအလယ်၌၎င်းထိုမြစ်နှစ်ဖက်၌၎င်းထိုအသက်ပင်သည်အသီး12မျိုးကိုတီးတတ်၏မိမိအသီးကိုလည်းလတိုင်းပေးတတ်၏အရွက်သည်လည်းလူအမျိုးမျိုးတို့၏အနာရောဂါငြိမ်းစရာဖို့ဖြစ်၏နောက်တဖန်ကျိန်ချင်းဘေးတစုံတစ်ခုမျှမရှိထိုမြို့၌ဘုရားသခင်နှင့်သိုးတငယ်၏ပလင်တော်ရှိ၍ဘုရားသခင်၏ကျွန်တို့သည်ဘုရားဝတ်ကိုပြုကြလိမ့်မည်မျက်နာတော်ကိုမြင်ရ၍သူတို့နဖူး၌လည်းနာမတော်ရေးထားလျက်ရှိလိမ့်မည်ထိုမြို့၌ညမရှိရစီမီကိုအလိုမရှိနေ၏အယောင်ကိုလည်းအလိုမရှိအကြောင်းမူကားထာဝရအရှင်ဘုရားသခင်သည်သူတို့၌ရောင်ကြီးတော်ကိုလွှတ်တော်မူ၍သူတို့သည်ကဘာဆက်ဆက်စိုးစံရကြလတံအငယ်6မှ9ကောင်းကင်တမန်ကလည်းဤစကားသည်သစ္စာစကားဟုတ်မှန်သောစကားဖြစ်၏ပရောဖက်တို့၏ဝိညာဉ်ကိုအစိုးရသောထာဝရရှင်ဘုရားသခင်သည်ကာလမကြာမမြင့်မီဖြစ်ရမည်အမှုအရာများကိုမိမိကျွန်တို့အားပြစေခြင်းငှာကောင်းကင်တမန်တော်ကိုစေလွှတ်တော်မူပြီးငါသည်အလင်းမြန်လာမည်ဤစာဆောင်၏အနာဂတ်တိစကားကိုစောင့်ရှောက်သောသူသည်မင်္ဂလာရှိ၏ဟုပြောဆို၏ငါယောဟန်သည်ဤအရာများကိုကြားမြင်၏ကြားမြင်ပြီးလျှင်ထိုအရာများကိုပြသောကောင်းကင်တမန်၏ခြေရင်း၌ကိုးကွယ်အံ့သောငါပြဝတ်၏သူကလည်းမပြုပါနှင့်ငါကသင်၏လုပ်ဖို့ဆောင်ဘက်ဖြစ်၏သင်၏အကိုပရောဖက်တို့နှင့်ဤစာဆောင်၏စကားကိုစောင့်ရှောက်သောသူတို့၏လုပ်ဖို့ဆောင်ဘက်လည်းဖြစ်၏ဘုရားသခင်ကိုကိုးကွယ်လော့ဟုပြောဆို၏အငယ်10မှ15တဖန်တုံငါအားမိန်တော်မူသည်ကားဤစာဆောင်၏အနာဂတ်တိစကားကိုတစိမ့်မခတ်နှင့်အကြောင်းမူကားကာလအချိန်ရောက်လူနီးပြီမတရားသောသူသည်မတရားသဖြင့်ပြုစေဦးညစ်ညူးသောသူသည်ညစ်ညူးစေဦးဖြောင့်မတ်သောသူသည်ဖြောင့်မတ်စေဦးတန်ရှင်းသောသူသည်တန်ရှင်းစေဦးငါသည်အလင်းမြန်လာမည်ငါသည်အကျိုးအပြစ်ကိုဆောင်ခဲ့သည်ဖြစ်၍လူအသီးသီးတို့အားမိမိတို့အကျင့်တိုင်းဆက်ပေးမည်ငါသည်အာလဖဖြစ်၏ဩမေဃလည်းဖြစ်၏အဆုံးသောသူနောက်ဆုံးသောသူဖြစ်၏အစနှင့်အဆုံးလည်းဖြစ်၏အသက်ပင်နှင့်ဆိုင်၍မြို့တကားအတွင်းသို့ဝင်အံ့သောငါပညတ်တော်တို့ကိုကျင့်သောသူတို့သည်မင်္ဂလာရှိကြ၏ပြင်၌ကခွေးဖြစ်သောသူပြုစားတတ်သောသူမတရားသောမေထုံ၌မှီဝဲသောသူလူအသက်ကိုတတ်သောသူရုပ်တုကိုကိုးကွယ်သောသူတစ္ဆာပြည့်ခြင်းကိုနှစ်သက်၍ပြုသောသူအပေါင်းတို့သည်ရှိကြ၏အငယ်16မှ21ငါယေရှုသည်အသင်းတော်တို့အဖို့ဤရာများကိုသင်တို့အားတတ်သိခံစေခြင်းငှာငါ၏ကောင်းကင်တမန်ကိုစေလွှတ်၏ငါသည်ကားဒါဝိဒ်၏အမြစ်ဖြစ်၏အနွယ်လည်းဖြစ်၏ထွန်းတောက်သောမိုးတောက်ကျယ်လည်းဖြစ်၏ဝိညာဉ်တော်နှင့်မင်္ဂလာဆောင်သူတို့သမီးကလာခဲ့ပါဟုဆိုကြ၏ကြားသောသူကလည်းလာခဲ့ပါဟုဆိုပါစေရေငတ်သောသူသည်လာပါစေအလိုရှိသောသူသည်အဖိုးကိုမပေးဘဲအသက်ရေကိုယူပါစေဤစာဆောင်၏အနာဂတ်စကားကိုကြားသောသူအပေါင်းတို့အားငါတက်တည်ခံသည်ကားအချင်းသူသည်ဤအရာတို့၌ထပ်၍အသက်သွင်း၏ဤစာဆောင်၌ရေးထားသောဘေးဒဏ်တို့ကိုထိုသူအပေါ်သို့ဘုရားသခင်တက်ရောက်စေတော်မူမည်အချင်းသူသည်ဤစာဆောင်၏အနာဂတ်စကားအချို့ကိုနှုတ်ပယ်၏ဤစာဆောင်၌ရေးထားသောအသက်ပင်နှင့်၎င်းတန်ရှင်းသောမြို့တော်နှင့်၎င်းထိုသူဆက်ဆိုင်သောအခွင့်ကိုဘုရားသခင်နှုတ်ပယ်တော်မူမည်ငါသည်အလင်းမြန်လာမည်မှန်ပေ၏ဟုဤရာများကိုတက်တည်ခံသောသူမိန့်တော်မူ၏အာမင်သခင်ယေရှုကြွလာတော်မူပါငါတို့သခင်ယေရှုခရစ်၏ကျေးဇူးတော်သည်တန်ရှင်းသူအပေါင်းတို့၌ရှိစေတည်းဓမ္မသစ်ကျမ်းတို့တွင်
နောက်ဆုံးကျမ်းတည်းဟူသောရှင်ယောဟန်စီရင်ရေးထားသောဗျာဒိတ်ကျမ်းပြီး၏